ကဲတရားတော်မြတ်ကိုမနာကြရသည်မိမိတို့ဖျံတရားတန်ခါယရဏမြတ်သုံးပါးတို့ကိုလက်အုပ်ချီမှုရှိခိုးပြကြရောဘောအတိတိအတကအတကငါးပါးရှစ်ပါးစသည်အဖြင့်လဲတရဏဂုံသီလတွေကိုဆောက်တည်ပြကြရောဘောရှင်ရဟန်းနေသီလရှင်နေမိမိတို့သီလတွေကိုဆင်ခြင်နှလုံးသွင်းပြကြရောဘော သာသနာတော်နှင့်2582ခုနှစ်ကောဇာတက္ကရာ1300ရာ89နှစ်ဥဒ္ဒဝတ္တန္တမောဥဒ္ဒမောတွင်ကာလတည်ခြင်းလန်ဇန်3ရက်2020ခုနှစ်ဆယ်လပိုင်းအောက်တိုဘာလ19ရက်တနင်္လာနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နှင့်မရန်ကုန် ဓမ္မပါဠိကုံကြီးဆွေတော်မြတ်ဇီတိအပြည့်ပြည့်ဆိုင်ရာထေရဝါဒဗုဒ္ဓသာနာတိတက္ကတိုလ်ကြီးမှာစီရင်ခြင်းပါတဲ့တရားပွဲပေါ်လေးဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း200ခုရောက်ပါပြီ။ကဲတရားပွဲကြီးကိုဘုရားရှင်ကိုယ်တော်မြတ်ကြီးအနမောတ္တသအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့လက်အုပ်ချီမှုရှိခိုးပြီးတော့ ဖွင့်လိုက်စားလိုက်ကြရအောင်နမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တဓာတု သာတုသာတုတွေ့မိဘိက္ခူဓမ္မဝိဇ္ဇာပါကိယဝိဇ္ဇာပါကိယတရား2မျိုးရှိတာပေါ့လေဘာဝနာအမြင်နဲ့ပြောရင်တော့တမထဘာဝနာဝိပဿနာဘာဝနာပေါ့ဒီဘာဝနာတရားတမထဘာဝနာတမထအလုတ်ပေါ့လေဝိပဿနာဘာဝနာဝိပဿနာအလုတ်ကို ဘာဝနာကိုအလုတ်လို့ဘာသာပြန်တော့မဟုတ်ဘူးပေါ့လူနားလဲအောင်အသုံးလုံးပေါ့တမထဘာဝနာဝိပဿနာဘာဝနာမှာတမထအလုတ်ဝိပဿနာအလုတ်ကိုပညာရအမြင်နဲ့လေ့လာကြည့်တော့တမထဆိုတာတမာတိအဓိကကြားတယ်ဝိပဿနာဆိုတာပညာအဓိကကြားတယ်တမာတိအားကောင်းရင်စိတ်ဓာတ်စွမ်းအားတွေတူတူလာတယ်စိတ်ဓာတ်ဘာဝနာဖြစ်တာပေါ့ ဝိပဿနာအနေနဲ့ပညာအားကောင်းရင်ဉာဏ်အားတွေတူတူလာတာပေါ့ပညာအဓိကကြတာပေါ့စိတ္တဘာဝနာပညာဘာဝနာလို့သုံးရတာပေါ့ပညာရအမြင်နဲ့လေ့လာကြည့်ရင်ဘာဝနာအလုပ်အထုတ်တဲ့အခါမှာတမထဘာဝနာကိုစိတ်စွမ်းအားနဲ့စိတ္တဘာဝနာအားကောင်းအောင် အထုတ်တဲ့အခါတဏ္ဏလောဘယောတယ်ပေါ့လေယောတယ်ဆိုတဲ့နေရာမှာကုံနဲ့ခန်းနဲ့ပယ်တယ်လို့ပြောတဲ့အခါမှာထိုက်တဲ့ကာလအဖြစ်ပယ်တာရှိတယ်ခဏတိုင်းခဏတိုင်းပယ်နေတာရှိတယ်အပိပယ်တာရှိတယ်ဒါမျိုးတော့ကွာတာပေါ့လေဘာပြောပြောတဏ္ဏရော့အောင်ပယ်နိုင်တာရှိတာအဲ့ဒါလိုပဲဝိပဿနာအထုတ်တဲ့အခါမှာ ဝိဇ္ဇာလို့ခေါ်တဲ့မောဟပယ်နိုင်တာပေါ့လေတဏှာဆိုရင်လောဘပေါ့အဲဒါလိုပဲအကြံဉာဏ်ပြောရမှာပညာရအမြင်နဲ့သိတာသမထပဲအထုတ်အထုတ်ဝိပဿနာပဲအထုတ်အထုတ်ဘုရားဘာသာဝင်သူတော်စင်တွေသိနေတဲ့တရားတစ်မျိုးရှိတယ်လေဘယ်အဆောက်အဦးပဲဆောက်ဆောက်အောက်ချီအခြေခံဆိုတာလို့လေ အောက်ချီအခြေခံဆိုတာလို့တယ်ဖောင်ဒေးရှင်းလို့ခေါ်တာပေါ့အဲ့တော့တမထအားထုတ်လေပဲအခြေခံလို့တာပဲဝိပဿနာအားထုတ်တဲ့အခြေခံလို့တာပဲတခုတော့ရှိတာပေါ့တစ်ထပ်တိုက်အခြေခံနဲ့ဆယ်ထပ်တိုက်အခြေခံနဲ့တော့ကွာတာပေါ့လေအခြေခံကတော့လို့တာပေါ့အဲ့ဒါကိုဘာဝနာတရားအားထုတ်တဲ့အခါမှာဒီလိုအခြေခံဆိုတဲ့အင်္ဂလိပ်လိုပြောတဲ့ foundation ဆိုတာနဲ့ပတ်သက်တရားမှာလည်းရှိတယ်တမထမှာလည်းအခြေခံရှိတယ်ဝိပဿနာမှာလည်းအခြေခံရှိတယ်
ဒါမဲ့အစီအကောင်းတာကအဆောက်အဦတွေမှာအခြေခံလို့တလို့အခြေခံရဲ့စွန့်ရည်ခြင်းတော့ကွာမယ်အခြေခံရတော့တူတူပဲဆိုတလို့တမထအားထုတ်တဲ့ပုဂ္ဂိုလ်မှာလေတတိကအခြေခံဝိပဿနာအားထုတ်တဲ့ပုဂ္ဂိုလ်မှာလေတတိကအခြေခံဒါကြောင့်မဟာသတိပဋ္ဌာနသုတ်တန်ကြီးလို့ဘုရားရှင်ကိုတော်မြတ်ကြီးဟောပြီးခဲ့တာပေါ့တတိဆိုတာအခြေခံ တကယ်ကျင့်တဲ့ဂျုကုအထုတ်တဲ့အခါဘာဝနာနဲ့ပြောတဲ့အခါကျတော့တမထဘာဝနာဝိပဿနာဘာဝနာလို့ပြောတာ။ဒါမြင့်သီလတမာတိပညာနဲ့ပြောရင်သီလဘယ်တဲ့ပါလဲ။တမထထဲမှာပါလားဝိပဿနာထဲမှာပါလားလို့မေးရင်သီလရဲ့အဓိပ္ပာယ်ကနည်းနည်းကျယ်ဝန်းတော့သီလဆိုတာဒီတမထရဲ့အကြောင်းရင်းဖြစ်နိုင်တယ်လို့ဝိပဿနာရဲ့အကြောင်းရင်းနဲ့ဖြစ်နိုင်တယ်။ သီလဆိုတာဒီတမထထဲမှာပါတဲ့သီလရှိတယ်လို့ဝိပဿနာထဲမှာပါတဲ့သီလလည်းရှိတယ်။နောက်ဆုံးအရိယာမဉ္ဇဏ်ထဲမှာပါတဲ့တမဝဆသမကမ္မနာတမအာဇီဝဆိုတဲ့အရိယာမဂ္ဂင်သီလတောင်ရှိသေးတာပဲ။အဲ့တော့တမထဝိပဿနာတမာတိပညာလို့ဆိုတော့လည်းပဲသီလတမာတိပညာသုံးမျိုးယူခဲ့သည်ရှိတော့ဝိပဿနာဘာဝနာပညာရဲ့အခြေခံကလည်းတတိပါပဲ။ တမထလို့ပြောတဲ့တမာတိရဲ့အခြေခံကလည်းတတိပါပဲ။တိနာရဲ့အခြေခံကလည်းတတိပါပဲ။အဲဒီတတိလေးတော့အဓိကကျတာပေါ့။ဒွေမိဘိက္ခွေဓမ္မဝိဇ္ဇာဘာဂိယလို့ပြောတဲ့အခါမှာတမထဘာဝနာဝိပဿနာဘာဝနာနှစ်မျိုးကိုပြောနေတာ။ တတိယဘယ်နှမျိုးရှိတယ်လို့မေးရင်တတိနဲ့ပတ်သက်ပြီးပြောရင်အကျယ်ချဲ့မပြောပါဘူးအကျဉ်းပဲပြောပါတတိဆိုတာကတော့စိတ်မှာပဲရှိတယ်လေစိတ်ထဲမှာတတိရှိတယ်စိတ်တတိမရှိတဲ့စိတ်ကွာတာပေါ့တတိမရှိတဲ့စိတ်ဆိုအကုသို့ဖြစ်နေတာပေါ့တတိရှိတဲ့စိတ်ဆိုကုသို့ဖြစ်နေတာပေါ့ တတိမရှိတဲ့စိတ်တတိလွတ်နေတဲ့စိတ်ဆိုရင်အကုသိုလ်တွေလုံးပြီးပြောမိကြံမိတာပေါ့တတိရှိတဲ့စိတ်ဆိုရင်ကုသိုလ်တွေလုံးပြီးပြောမိကြံမိတာပေါ့ဒါမှမဟုတ်ကုသိုလ်အလုံးရဲ့အခြေခံအစလည်းတတိလို့တို့ပြောရင်လည်းရတာပေါ့ဒါမှမဟုတ်ဘုရားရှင်ကိုရောမြတ်ကြီးကတတိတယ်မကပါဘူးအပ္ပမာဒလို့လည်းသုံးတယ်လေရေကြီးစီကုသလဓမ္မတ္တပိတိအပ္ပမာဒမူလကရေကြီးစီအကုသလဓမ္မတ္တပိတိအပ္ပမာဒပမာဒ
ဒါတွေကတော့နောက်မှပညာရှင်တွေဆွေးနွေးပြောကြပါလိမ့်မယ်။မနေ့ကလက်ချံပေးတာအဲ့ဒါတွေပေးတာဟုတ်။အဲ့ဒီကိုဒါတို့နားလည်အောင်ပြောရင်ဒါတို့လူငယ်တွေနဲ့နားလည်အောင်ပြောရင်စပါစုခွာလူတယောက်ခရီးသွားပြီဆိုရင်အရှိအနောက်တောင်မြောက်အရက်လေးမျက်နှာသွားတယ်လေ အရှိအရှိအနောက်တောင်မြောက်အရက်လေးမျက်နှာသွားတယ်ဒါမှမဟုတ်ရင်အရှိအရှိတောင်တောင်တောင်အနောက်တောင်တောင်အနောက်အနောက်မြောက်တောင်မြောက်အရှိမြောက်တောင်ဒီလိုမဟုတ်ဘူးလားအရက်ရှိမျက်နှာသွားကြတယ်ဖြစ်နိုင်ရင်အထက်တဲ့ရင်ကွာအောက်ဆင်းရင်ကွာအရက်ဆယ်မျက်နှာ လူပုဂ္ဂိုလ်တွေအနေနဲ့တော့အရက်ဆယ်မျက်နှာခရီးသွားတယ်ခေါ်တာပေါ့ဟုတ်လားဒါမင်းလူတွေခရီးသွားတယ်လို့သားတို့စိတ်တွေရောခရီးသွားဘူးလားဟမ်စိတ်ခရီးသွားဘူးလားသွားဘူးတာပဲစိတ်ကအရက်ဘယ်နှမျက်နှာသွားလဲဟာသားတော့အရက်တော်မသိဘူးအဲ့လိုသွားကျင်နေနေရရှောက်သွားနေတာပေါ့ဟုတ်ပြီနော် ตารู้ละติติละเนาะสึกคี้ตั้วบุล่ะอะเยบะนะเมญน่ะหยอกเลยสึกอะส่งหยอกดาบ่โอเคละไกละเปียละอะชิเคอะชิโอตั้วเปียละอะชิตวยตะยุบีบ่บ่โนต้าสึกแท้มานี่สึกอะชิโอตั้วเปียจีซันโนจุงอะนอกโกตั้วเปียจีซันตองเป็กโกตั้วเปียจีซัน
ညောက်ဖက်ကိုတော့ပြကြည့်စမ်းအရှင်းတော့နောက်တောင်ညောက်တွေကိုတော့ပြကြည့်လေမှန်ပါဟုတ်လားအထက်ကိုတက်ပြကြည့်ဟုတ်လားဆိုဟင်ဘိမေဘိခွေဓမ္မဝိဇ္ဇာပါကိယလေဝိဇ္ဇာပါကိယတရား၅မျိုးရှိတယ်သမထနဲ့ဝိပဿနာ စိတ်နဲ့တော့နတ်ပြီမတော်ဟုတ်ဘူးအေးပါအေးပါဘေးဟာအဲ့ဒါဒါဒီလိုကွာတပည့်တရားဟောလိုက်အောင်မင်းသားတို့နဲ့ဆွေးနွေးတော့ပြီးတယ်မှဆွေးနွေးတော့ဒွေမေဘိခွေဓမ္မဝိဇ္ဇာပါကိယဟာတဲ့ဝိဇ္ဇာပါကိယတရားဓမ္မထနဲ့ဝိပဿနာအချိန်ကပြောရင်တတိဘာဖြစ်လို့ဒါပြောနေရတာတော့အရှင်မြတ်အင်္ဂုလိမာလာအရှင်မြတ် တရားကျင့်မှုရအတွက်ဤကောဝုပကတောအပမတ်တောအတ္တပိပဟိတတောသွားတာဟုတ်ဟုတ်တယ်မလားဤကောအဖော်မမိတယောက်ထီးထီးနေပါမယ်ဗျဤကောကိရိတာမမိတစိတ်ထီးထီးနေပါမယ်ဗျဝုပကတောစိတ်ဉာဏ်အရက်ကိုကတ်၍နေပါမယ်ဗျဝုပကတောပဂတိအတန်လဲစိတ်ဉာဏ်နဲ့အရက်ကိုကတ်နေပါမယ်ကိရိတာအတန်စိတ်ဉာဏ်ကိုလည်းကတ်နေပါမယ်လို့ဒါလို့ပြောခဲ့တာဟုတ်ဟုတ်ပြီနော် ဟိုနေ့ရံကိလေသာအတန်လို့ပြောလိုက်သေးတယ်လေပြောလိုက်တာဒီမှာဟုတ်လားအော်ဆောင်းလေးတန်ဒါဒီလိုကလက်ချာနဲ့နည်းနည်းရောသွားတယ်ခါတိုင်းကတော့မနဲ့လက်ချာနဲ့ဒီညတရားနဲ့တခြားစီအခုနည်းနည်းဆက်ဆက်နေတာပေါ့ဆက်ဆက်နေတော့ဟုတ်တယ်ဟိုမှာလက်ချာမှာကဝုပကထောတိအတ္တတော်လို့ရေးထားတာဝုပကထောစိတ်ငြိမ်နေဆိုတာဗါလေအတ္တတော်အတန်မရှိတာ အတန်မရှိတာဆိုတော့ဘုံဘုံကအတန်နှမျိုးရှိတယ်အတန်ကနားကိုကြားတဲ့ပဂတိအတန်ရဲ့စိတ်မှကြားတဲ့အတန်ရဲ့နှမျိုးရှိတယ်ဟိုမှာတော့အင်္ဂလိပ်လိုပြောတာပေါ့ကွာဟုတ်လားနားမှကြားတဲ့အတန်ရဲ့စိတ်မှကြားတဲ့အတန်ရဲ့နှမျိုးရှိတယ်လीအဲ့တော့စိတ်မှကြားတဲ့အတန်ကိုဘုံဘုံကဘာလို့လိုက်တုံးဆိုတော့ voice of the defilement ကိုရေးပြောလိုက်တာပေါ့voice of the mental defilement ကိလေသာတွေကလုံနေတဲ့ပြောနေတဲ့အတန်တွေကြားနေတာလေဟုတ်လားကိလေသာတွေကလုံနေတဲ့အတန်တွေတခါတည်းသားတို့လူတယောက်ကကိုယ်စကားပြောဘူးတယ်အဲဒီစကားပြန်တွေးပြီးတော့စမြုပ်ပြန်တာလေးရှိတယ်လေပဂရိနာနဲ့ကြားရတာမဟုတ်တော့ဘူးလေဒီအတန်ကိုစိတ်ထဲမှာဒီအတန်ကိုလောဘဖြစ်နေတာကိလေသာအတန်လေစိတ်ထဲမှာဒီအတန်ကိုဒေါသဖြစ်နေကိလေသာအတန်လေ တချို့များအစီအကောင်းတော့ခုထီကိုညီကိုမောင်နှမချင်းမခေါ်နိုင်မပြောနိုင်ငါဘလို့ပြောခဲ့တာဆိုတာအဲ့ဒါပဂရိအတန်မရှိတော့ဘူးလေကိလေသာအတန်မရှိတော့တာလေအတရားလုံးအထုတ်တဲ့အခါကျတော့ပဂရိအတန်ကျတော့ဆုညံတန်ဖြစ်နေရင်တတ္တောဇာနတကရဇာကနကတ္တဇာနတတ္တောကနကတ္တနဲ့တူဟုတ်တယ် ဒီပဂရိအတန်နေဆူညံနေဇံရဖို့ရအတွက်ကန္တကတ္တဆူညံခလုံးနဲ့တူတယ်ဆူညံခလုံးလို့ဖြစ်တဲ့အတွက်ကြောင့်ဆိုတော့ဒီအတန်ကြားရင်ကိုဇံရဖို့မလွယ်ဘူးလေဇံရဖို့မလွယ်အဲကြောင့်မို့အတန်ကင်းစိတ်တဲ့နေရာမှာဇံအားထုတ်တယ်အာနာပါနာကိုဇံရအောင်အားထုတ်မယ်တမထအားထုတ်မယ်ဆိုရင်သူကအတန်တိတ်စိတ်တာပို့ကျေးဇူးများဘူးဝိပဿနာကြတော့အတန်သေးပင်ရင်သူက ယုတ်အာယုံလေးဝိပဿနာရဲ့အာယုံလေးအတန်ကိုကြားနားထောင်ပြီးတော့မှယုတ်တရားတွေရဲ့ဖြစ်ချင်းပြည့်ချင်းစသည်အပြင်ဥပ္ပန္နဝေယတွေကိုမြင်ပြီးတော့ဝိပဿနာဉာဏ်တွေရပြီးတော့တရားတို့ရတော်ကြတာတွေရှိတော့အတန်ကိုရှောင်ပိတ်နေလို့ကတော့အတန်နဲ့ပတ်သက်ပြီးဝိပဿနာဉာဏ်မရနိုင်တော့ဘူးလေဟုတ်တယ်မလားအဲကြတော့အတန်ကလည်းပဲပဂရိအတန်ရှိတယ်လို့ကိလေသာအတန်မရှိတယ်ကိလေသာအတန်တွေဓမ္မယုံမမူတည်ပြီး
ဝုပကတိအတန်စိတ်ငြိမ်ရာတို့လည်းကတ်တီဖြစ်၍ဝုပကတောကိလေသာအတန်စိတ်ငြိမ်အောင်လည်းနေသည်ဖြစ်၍လို့သူတို့ပြောခဲ့တာဟုတ်သားပဲဒီမှာမပြောခဲ့ဘူးเนาะဟိုမှာဟိုအင်္ဂလိပ်လက်ချာကြတော့ပြည့်စီတန်းနေဆိုတော့နည်းနည်းလေးတော့ပို့ဟိုဟာဖြစ်တာပေါ့လေအဲ့ဒီတရားတွေကိုဒီဘက်ကိုအကုန်လုံးပြောလို့တော့မသိတော့လောက်ဘူးထင်လို့မပြောတာပေါ့လေ
အဲ့တော့အေကောဝုပကတောအပ္ပမတ္တောတယောက်ထဲနေတဲ့အတွေ့အကြောင်းမို့စိတ်ငြိမ်မှုရတယ်စိတ်ငြိမ်မှုရတဲ့အတွေ့အကြောင်းအပ္ပမတ္တောတတိပူကောင်းတယ်အဲဒီလိုသုံးမယ်လားတယောက်ထဲနေတဲ့အတွေ့အကြောင်းဘာဖြစ်လဲစိတ်ငြိမ်မှုရတယ်စိတ်ငြိမ်မှုရတဲ့အတွေ့အကြောင်းတတိပူကောင်းတယ်ဒီတတိကဘာတတိလဲသမထတတိလဲရတယ်ဝိပဿနာတတိလဲရတယ်လीဘယ်ကစခဲ့တာတော့ တယောက်ထဲနေတာကအပေါင်းအဖော်နဲ့အာယုန်နေကင်းပြီးတော့တမထအာယုန်တစ်ခုတည်းနဲ့နေသူကစိတ်ငြိမ်တော့လေတမထစိတ်ငြိမ်တယ်လို့စိတ်ငြိမ်တာပေါ့တတိကောင်းတော့လေတမထတတိတွေကောင်းတာပေါ့ဟုတ်လားအီကောကိလေသာအဖော်စိတ်ထဲမှာမဖြစ်ဘူးကိလေသာအဖော်စိတ်ထဲမှာမရှိဘူးဆိုတော့အီကောကဝိပဿနာလी ဝိပဿနာအေကောဝိပဿနာစိတ်နဲ့တယောက်တည်းနေခဲ့သည်ရှိတော့တစိတ်တည်းနေခဲ့သည်ရှိတော့ဥပ္ပကထဝိပဿနာလို့ကင်းစိတ်နေတာပေါ့ကိလေသာပျောတာနေမကြတော့ဘူးပေါ့ကိလေသာပြတဲ့ယုတ်တွေမကြည့်တော့ဘူးပေါ့ကွယ်ဟုတ်လားကိလေသာပေးတဲ့အနတ်နေတန်ရေမွေးမဝေရသေးဘူးအစိုးကြီးမွေးနေတာလीဟုတ်တယ်မလားစောရမှာဘူးအစောတော့ဝင်နေတာလीဟုတ်တယ်မလားဝယ်ပြီးတော့လည်းပဲ ဆုတ်ဆုတ်ပြီးလေမွေးနေတာလေးရစနေအားဖြင့်သူအနံ့ပြောက်တော့ကိုယ်ခေါင်းထဲမှာပြန်ပေါ်ရင်ပေါ်နေတာလေအဲ့ဒါကိုကိလေသာအတန်ကိလေသာအစင်ကိလေသာလုတ်တဲ့အစင်ကိလေသာလုတ်တဲ့အတန်ကိလေသာလုတ်တဲ့အနံ့လို့ပြောတာပေါ့လေဒီလိုပေါ့လေကိလေသာလုတ်တဲ့အစားအသောက်တွေလည်းတူတူပေါ့လားကိလေသာလုတ်တဲ့အစားအသောက်တွေရတာတွေပေါ့ကိလေသာလုတ်တဲ့အတွေးတွေပေါ့ဒါတွေလည်းကင်းစိတ်တယ်လို့ ကာယဝိရကစိတ်တဝိရကဥပတိဝိရကကိုပြောရမှာပါဒါပေမဲ့ဘုံဘုံနဲ့တရားခေါ်တဲ့အခါကျတော့တားတို့ပရိသတ်ပေါ်မူတည်ချင်းချင်းပြောနေရတာအေကောကိုနားမလည်ရင်ဝုပကထောပြောမှာအေကောနားလေတာရှိတယ်ဟိုနေ့ကလို့လေဟုတ်တယ်မလားဇွန်ပန်းယုံအနီလေးဘိန်းနုံနဲ့ကျွန်းနေတယ်ငယ်တုန်းကတော့ဘယ်သိမှန်းတော့တာအပေါ်တန်းနေရောက်မှပြန်ကြည့်လိုက်တော့အတိတ်ဘယ်တွေရောပုံရိပ်တွေရောပိုးပေါ်တာလीအဲ့ဒါလိုပဲဒါကြောင
ဘောပေါက်ပြီးရင်တော့အီကိုကဘုသဘောပေါက်တာပေါ့အခုဝုပကထောက်ကိုပြောဖို့ရအတွက်ဝုပကဘောထောက်သဘောပေါက်ဖို့ရပြောရတာလက်ပေါက်များကတ်မလားစိတ်ပေါက်များကတ်မလားလို့စဉ်းစားပြီးတော့အပ္ပမတ်တော်ကိုဖုံးဖွင့်ပြောခြင်းအပ္ပမတ်တော်မမေ့မလျောက်မပုံမဆတော့တတိတရားရှိသည်ဖြစ်၍ဆိုတော့မမေ့မလျောက်မပုံမဆဖယ်လိုက်ဒီနေရာမှာနောက်ကအတာပိတံအတာပိရဲ့ဘဟိတတော်ရဲ့ရှိနေတော့ဒီအပ္ပမတ်တော်ဒီငါးမျို
ဟုတ်တော့တမထသတိလားဝိပဿနာသတိလားဟုတ်တော့တမထသတိလားဝိပဿနာသတိလားလို့ပြောရင်ထဲလိုက်အောင်ပေါ့သီလသတိလားတမထသတိလားဝိပဿနာသတိလားဟုတ်တော့သီလသမာဓိပညာနဲ့ပြောရင်ဓမ္မမထဲလိုက်အောင်ပေါ့ဒါနသီလသမာဓိပညာကျင့်ဝင်ရတရားလေးပါးလို့ခေါ်တယ်နိဂန္ဓိရွှေကြီးမြုပ်နှံနဲ့သုတ်တန်ထဲမှာနိဂန္ဓသုတ်တန်ထဲမှာ ဒါနသီလသမာဓိပညာလို့ပြောတော့ဒီတတိဟာဒါနတတိလားသီလတတိလားသမာဓိသမထနဲ့ဆိုင်တဲ့တတိလားပညာဝိပဿနာဆိုင်တဲ့သမီတတိလားဆိုတော့တတိအကြောင်းပြောလိုက်ရင်ဥပကထောအပေါ်နားလည်နိုင်တယ်လीဟုတ်မလားဒီတတိကဘယ်တတိတုံးလို့မင်းသားတို့တရားနာလိုက်စမ်းကွာဆရာသမားတွေစီကအဆုံးမယူလိုက်စမ်းကွာ ဘာပြောပြောသားတို့တစ်ခုတော့သိတာလေးကိုပြန်မှတ်မိတာရှိနေမယ်ဟုတ်လားအဆုံးမတစ်ခုရခဲ့ဘူးလိမ့်မယ်ဖုံဖုံဆိုရင်တရားတွေထဲခေါ်တယ်လीကျေးဇူးတော်ရှင်တောင်စွန်းတပတ်လူတန်းဆရာတော်ဘုရားကြီးမိတ်နဲ့အဆုံးမတရားတော်အများကြီးပါပြောခဲ့တဲ့ထဲကတော့တောင်စွန်းတပတ်လူတန်းဆရာတော်ရပ်ပါပြောတော့ကိုယ်ဖွဲ့နဲ့ကြိုင်အောင်နေနိုင်မလားမှတ်မိတယ်နော်တော့ကျေးဇူးတော်ရှင် တောင်စွန်းတပန်းထူတာဆရာတော်ကြီးရဲ့ကျေးဇူးတော်ရှင်ဆရာတော်ကြီးသခိုင်းနန်းဆရာတော်ကြီးတောင်စွန်းမှာပဲတရင်တုံသွားတာနိဆရာတော်ကြီးကတော့မောင်စခိုင်းရဲ့တဖုံဖုံမောင်စခိုင်းလို့ခေါ်တော့မောင်စခိုင်းရဲ့နတ်ပြည်ကလည်းညှိစောနန်းနာပါပဲကွယ်ဆိုတာတတိယမှတ်မိနေတာလीဟုတ်တော့မလားတတိယငယ်တော့ကြာဘူးမှာကွာမရှိလို့မလို့
มันมีล่ะเอริยะมันมีล่ะตริมั้ยอัปปมัตตตริเตยละไก่ทาดิผิดอยู่เลยสรอกูเบหาลีโกตริละไก่ทาเลยไม่ปี้ลุมันมันเลยไม่รู้ไม่ရှိไม่ရှိลุไม่รู้ตะเกะตะบ่ป่องน้าเลยบิละไก่ทาไงไอ้นี่บอกว่าลุนี่รอดาเว้ลุนี่รอดาเว้หึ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 
ဒီလိုဆိုတော့ဘဝဆော့ဒီဖိုင်လမယ်အဆုံးမှာဟေးတိရစင်ကြရတယ်လူဆိုတာလူတိလားရှိရတယ်ဟေးရဟန်းဆိုတာရဟန်းတိလားရှိရတယ်စသည်အားဖြင့်တိလားဟာအတက်ပဲတိလားတန်ဖိုးကြည့်တဲ့အကျိုးတရားတွေဟာပြောပါတယ်ပြောအကုန်လုံးသားတို့တိလားနဲ့ပတ်သက်ပြီးတစ်ခုခုအဆုံးမှရထားရဲ့အဲ့ဒါလေးကိုတတိရှိရတယ်အဲ့ဒါတတိပဲဟာတတိဘလို့အားထုတ်ရမှာတော့ဆိုတာခဏနေရော มหาตริธรณะตุฏฐานนี้ฮ้อไปบ่าวสุเจตองมะขณะนี้โยโยลีเนี่ยตะเก้กูอต้องจ่าอ๋อถ้ารู้อั่วตะเก้จิ้นพี่อ๋อเผียวเองเนาะเอ้อล่ะเว้ยหุล่ะวิยะวุสะดุ๊กเนี่ยวิยะวุสะกุตุอโจฤตารู้ติ๋ดิตริเว้ยตรินั่นดาลีดิมั่นมีบ่าล่ะ အလူဒါနနဲ့ပတ်သက်ပြီးသတိရှိသလားသီလနဲ့ပတ်သက်ပြီးသတိရှိသလားဟုတ်လားဖျားရှိခိုးတဲ့အဆုံးမနဲ့ပတ်သက်ပြီးသတိရှိသလားတယောက်နဲ့တယောက်တယောက်နဲ့တယောက်တရားအထုတ်ပုံချင်းမတူဘူးသတိအခြေခံချင်းတူပေမဲ့ဒါနနဲ့ပတ်သက်ပြီးသတိတောင်မှရှိသားမှာလူချင်းတို့လူသာရှိတယ်လူတတ်လို့လူသာရှိတယ်ဟုတ်လားလူနိုင်လို့လူသာရှိတယ်လူမီးလို့လူသာရှိတယ် สัตว์ที่อาภิญบ่ลิอลุเนี่ยปะแต่บิงก็กูพยาแลกไก่ทาเลยตรุพุทธภาษาเนี่ยมีอุพละพุทธภาษาผิดอ่ะบลาอย่าด่าสิรอภิสงมากแก่บุเด้กว่ะอมิสงมากแก่บุเด้กว่ะอภูพวาติสงมากแก่บุเด้กว่ะอภูเวริสงมากแก่บุเด้กว่ะหุล่ะกูด้วยตริสิบ่ลิ อีกูมันပြောရင်ကွယ်ခမဲတော်ကြီးသွားတရရတာတို့လည်းပြောပြဘူးပါတယ်ခုရက်ကဒီမှာပဲဒီเจ้ามาပဲဆုံးစားရင်းနေလीခမဲတော်ကြီးဘုံအောင်တန်းဆုံးပါလေတခုတော့ကောင်းနေကွယ်မဲတော်ကြီးနဲ့ခမဲတော်ကြီးอ่ะအဲ့ဒါနည်းနည်းတော့กว่าမဲတော်ကြီးကတော့ထားပါလေအပြစ်ပြောတာမဟုတ်ပါဘူးမဲတော်ကြီးကတော့ကို့လိန်มาတယ်လို့စည်ရင်တွင်းပြီးအကြီးဆုံးလေးဖြစ်တော့ခိုင်းရင် ခမဲတော်ကြီးရဲ့အဲ့လိုမခိုင်းသူတယောက်ကိုကြည့်ပြီးတော့သူနိုင်နေမနိုင်ဘူးကြည့်တဲ့အတိုင်းတားနဲ့မဲအဲ့ဒါထက်တောင်ရှော့ခိုင်းနေခမဲတော်ဤခိုင်းဘလို့ခေါ်မလောက်ရအောင်လို့စိတ်ညစ်တာမျိုးချင်းဥပမာပြောရင်ကွာအဖိုးဖွားတွေမင်းတို့နင်းနေဘူးမှာပေါ့ဦးရီအတော်တွေကိုနင်းဘူးမှာပေါ့ဟုတ်တယ်မလား တခါလေကူကနင်းနေအောက်ကအဖွားအိပ်ပြောဟောက်လေအောက်ကနင်းခံနေသူကသွေစိန်ကြပြီးအိပ်ပြောနေကိုကနင်းနေအကိုကဆင်းတော့မယ်လို့တလန်းလန်းနေတာနဲ့ငင်းဆိုဟုတ်လားခမဲတော်ဤဆုံးမတဲ့ဇကားကလေဘာပြောတဲ့အောင်မေးသူများကြွေးတာအကုန်စားရင်စားတယ်သူများတရားတရားကိုအကုန်မယူလိုက်နဲ့တယ်ဟုတ်လား သူများကြွေးတာအကုန်စားရင်စားပါတဲ့သူများကြွေးတာတရားလို့ကြွေးလို့အကုန်စားဗန်ပြဿနာမှမတက်ဘူးသူများရဲ့တရားတရားတော့အကုန်မယူနိုင်နဲ့တဲ့ အလုပ်တစ်ခုခိုင်းရင်သူလုံနိုင်တဲ့ limit တဲ့ကြော်မခိုင်းတဲ့သဘောပြောတာပေါ့ကွာခမဲတော်ကြီးအဲ့နောက်ထိတော့မပြောဘူးပေါ့အလုပ်ရဲ့ limit ကိုပြောတာမသူ့ရဲ့စိတ်ဓာတ်ရဲ့ခံနိုင်တဲ့အာ limit ပေါ့ဒီ alert limit ဆိုတာရှိတယ်လीဟုတ်တယ် So the ဖုံးဖုံးဆိုရင်ကပြောရတဲ့ဒါတို့ချွေချင်းအစည်းအဝေးကြီးမှာညာမိုးလုံးပေါ့ဟာမင်းတို့နေနေမနေချင်းဖုံးဖုံးနေတာလीမနေသလိုနေရမယ်လို့ပြောသလားသူလက်မရှိတယ်လीတန်ဖုံးဖုံးဆိုရင်နေတဲ့သူပဲကြီးတဲ့သူပဲတခြားသူတယောက်ကိုပဲဒီတက်ကတော်ကြီးမှာလည်းပဲကိုကဟိုနည်းနည်းလေးတဖြည်းဖြည်းဟိုပြူတောင်းဝန်ရှိလာတော့လူတယောက်ကိုခိုင်းရင်ခမဲတော်ကြီးပြောတဲ့အဆုံးမှာတော်တော်တရီရ လူတယောက်ရဲ့တရားတရားကိုကိုယ်မသုံးနဲ့တဲ့
ကျွေးတဲ့အစအတော့ကိုအောင်စဘာပြဿနာမှမရှိဘူးတဲ့လူတယောက်ရဲ့တရားတရားကိုသူ့ရဲ့စွာအားကိုကိုအောင်မသုံးနဲ့တော့သုံးလိုက်ရင်ပြဿနာဖြစ်ရောတသလုံးကိုနာမကတ်ချင်ဘူးဟုတ်တယ်မကိုကတော့အဲ့မှာအောက်မှာဈေးခံအိပ်ပြောနေအပေါ်နင်းနေသူကမဆင်းရအောင်လွန်သွားပြီလွန်သွားပြီလွန်သွားပြီဒါသတိမထားမိတဲ့အဖြစ်တွေပေါ့လေအဖြစ်ပြောတာရေလို့ဟုတ်ပါဘူးဟုတ်လားဒါမြင့်တပည့်တော်တို့သတိပင်ဟာထားမလဲလ
Now, you are Tamla Tan, no Tamla, Yimba Tamla, Bata, Tadian, Ta, the Anabana Gamatane Biora. Tagego Abamado, the Dishi was so ye, Tanane, but the Bibadrishi Dali. Bears Homa Yat Hadley. Dinane, but the Bidu Bas Homa Yat Hadley. Hola. Pomono so in a Kamedo G, a pea body. Kamedo is Homa get it as Homa's Gaha. ตุ๊ญญะตระเตียโกอ๋อไม่ต้องเลยสรอกตารู้ก็สิทธิ์เนี่ยอ๋อเหมียวไข่มูดล่ะตารู้ไม่นายไม่ลงเนี่ยเนาะอะแท้อะดีเลยหึตุมุล่ะไม่นายไม่ลงเนี่ยเนาะไม่ย้ายไม่ลงเนี่ยเนาะไม่ผิดไม่ลงเนี่ยเนาะเอ้อพ่อมุอสวนตัตติหมုတ်ผู้ตติอสวนตัตติเบตติเลยขะเมรอีสงมาเกเดอสงมาเยอสวนตัตติพ่อมุจารอไอ้ลู ဖုံးဖုံးကြတော့ခမဲတော့ဤပြောတဲ့ဟာကိုနည်းနည်းလေးစကလုံးနည်းနည်းပြောင်းလိုက်တယ်မင်းမဝင်ငါစားမလားဟုတ်ကဲ့စားမှာစားမှာဆိုရင်မဝင်ငါကြိုက်တဲ့သူပြင်ဖြစ်ပါစေဦးနော်မဝင်ငါကိုအမောက်ကြီးထည့်မပေးနဲ့တန်ဖုံးဖုံးပြောနေကြစကားလေးဟုတ်တယ်မလားနည်းနည်းတော့သင့်တော်ရင်လောက်လေးထည့်လိုက်သူစားလိုက်ကုန်နောက်တော့ပကံထပ်တောင်းမယ်နောက်တော့ပကံထပ်တောင်းပါလေထပ်စားချိန်ပါလေဒီစိတ်ပေါ်တယ် အဲ့တော့အမေအတားကိုခိုင်မလားသမီးခိုင်မလားအဖေအတားကိုခိုင်မလားမိခိုင်မလားမိုးဟင်းကကိုမပြည့်တော့လေကျွေးအခိုင်းကိုသူတို့ကိုယ်တိုင်ကတလုတ်ခိုင်းလိုက်တာကိုလုတ်ပြီးမပင်မမှုထပ်ခိုင်ပါစေထပ်ခိုင်ပါစေထပ်ခိုင်ပါစေဆိုတဲ့စိတ်မျိုးဖြစ်အောင်တန်ဖုံးမကစကလုံးပြောင်းလိုက်တာပေါ့အစားအသောက်ထည့်ရင်အစားအသောက်ပြင်တော့မင်းတို့ပြည့်မောက်ရှမ်းနေအောင်မထဲနဲ့ဒုက္ကန်စားပြီးစိတ်ပြတော့ဟုတ်တယ်န
ကျွန်တော်ကြည့်ပေါ်အောင်ထဲအဲ့ဒါခမဲတော်ဤဆုံးမခဲ့တဲ့သရတရားကိုအကုန်မသုံးနဲ့ဆိုတာနဲ့အဓိပ္ပာယ်ဒုရုပဲလीဒါတို့ရောအသက်ရွယ်ကြီးတဲ့အထိဒီအဆုံးမလက်ခုသတိရမလားရမလားသတိအခုပြောလိုက်တာမျိုးဒီသတိမျိုးလူတယောက်ကိုခိုင်းတော့မယ်ဆိုရင်ဒီကသတိမပေါ်သင့်ဘူးလားမပေါ်ရင်ပြဿနာတက်မှာဟာ ပေါ်ရင်အကျိုးရှိပါလေကိုယ့်ဘယ်သူပဲအကျိုးရှိမှာအဲ့ဒါကုသိုလ်ဖြစ်တယ်ခေါ်တယ်အဲ့ဒါကိုသတိလို့ခေါ်တာအဲ့ဒီသတိပဲတရားသတိဆိုတာဒါနနဲ့ဆက်တဲ့ခါတွေသတိရတယ်သီလနဲ့ဆက်တဲ့ခါတွေသတိရတယ်ဒါနနဲ့ဆက်တဲ့ခါသတိဘယ်လောက်ရမှာတော့မလူပဲကိုမနေနိုင်တော့အောင်ထီသတိရသီလနဲ့ဆက်တဲ့ဟာကိုဘယ်လောက်သတိရမှာတော့ ตีราจูมาป่าวมาเปี่ยวมาจ้ามาโกอล่นอนซวยในที่ตริยะหุล่ะกรรมิตมทะเนี่ยตริกาโยดีตริเป็นเนาะดีตริเป็นเนาะตมทะเนี่ยตริหาดีตมทะอายุงโกณะลงไม่ต้วยแม้โกมะนี่ไหนอ้องที่ตริยะมะนี่ไหนอ้องที่ตริยะหอวิปัตตนาเนี่ยปะเตะแต่ตริยะโยดีตริเว้บาลีฤกวาตวาดอะอีชีฤฤดอ ลบปุ่นนี่เรากวาดาบ่กวยวิปัตตนาเนี่ยปะทะเตตริบลุยะมาร้องซื้อโอ้ดีตริยะไรวิปัตตนาใส่ผิดนี่ดอราเว้ยกวยตริยะไรวิปัตตนาญาณผิดนี่ดอราเว้ยกวยดังนั้นฐานะตีละตมถะวิปัตตนาเปียวนี่ดาฐานะตีละเวยอวสะอ๋อตริเมยอูล่ะเตยนาดาอ๋อตริเมยอูล่ะพระยาชิโกดาอ๋อตริเมยอูล่ะหอดอ တခုတော့ရှိတယ်ကိုယ်ဖုံဖုံကတရားဟောရတာပြောရတာဟိုအမှန်ကတော့လေဟိုမနေ့မနေ့လက်ချာမျိုးတွေအမှန်အင်ဒီတေးဝေဘန်ဆန်းစီပြီးတော့ဟိုပြည့်စီလေးအဆင့်ဆိုတော့တခုနဲ့တခုချိတ်ဆက်သဘောပေါက်နားလေအဲ့လိုမျိုးပြောရတာအရသာပို့ပြည့်စုံပြောလို့ကောင်းတယ်အခုကျတော့ဖုံဖုံပြောတဲ့စကားကိုသူများတွေက
ยีจีนะยีนี่มาไม่จิมันน่ะแล้วผิดจริงผิดตัดน่ะนี่ตริสรแล้วตารุถีนน่ะไปหาอีรุโหหาอีบ่ฮู้ล่ะโหรู้อีบ่ฮู้ล่ะอะกูฐานะตริสรแล้วน้าเล่ตัวไปนี่หรอฐานะเนี่ยปัดตัดหลุเป็ดอองตริยะเองดาฐานะตริบ่ฮู้ล่ะตีละลงอองชုံอองส่องซี้နိုင်น่ะเนี่ยปัดตัดပြီးတော့ตริยะเองดาตีละตริบ่ฮู้ล่ะ ตุเลตติเวลีตมถะอาทุภิอองตริยะเองแหละท่านตมถะตติเวဝိပဿနာစိတ်ဖြစ်အောင်တရိယာရင်လေဟုတ်သနာတတိပဲတမထတတိကွာသေမှာပါဘာမှထူပေါ့ဘူးဆိုတာဒီတိဟာပဲတရိယာနေတာတမထတတိမဟုတ်ဘူးလားမရဏတတိဘွားမယ်ဆိုတော့သေတာဘယ်နှလိုက်ရှာမလဲကိုင်းပြောပါဦးဟုတ်တော့ဟုတ်ပြီးခြင်းပါလေအန္တတိလည်းထားပါများလုံးအားကြည့်ဟုတ်လား ဘုရားနုဒတိဆိုတော့ဘေးဟာတော့ဆိုတော့ဘုရားကုံတစ်ခုကိုတတိရတာဖရာတွေ့လို့လက်အုပ်မချီပဲမနေနိုင်တာအတတိရတာဗောဟုတ်လားတရားနာဖို့တရားခေါ်ဖို့လူတွေပြောတဲ့တရားနာဆိုတာအိုးဟိုလိုတရားဖို့ကြီးနဲ့နာတာတွေမကပါဘူးကြီးတဲ့သူကငယ်တဲ့သူကိုဆုံးမတာတရားခေါ်တာပဲငယ်တဲ့သူကကြီးတဲ့သူစီကအဆုံးမကိုနာခံတာတရားနာတာပဲဟုတ်လား ဝေဝစလောက်တာလေတရားဒါတတိပဲအမြန်ဝေဖို့အမြန်ကုသိုလ်လုပ်ပေးတိုင်းအမြန်ဝေတာလေပါလေတတိတတိမရှိဘူးလို့လုံးဝေမှာတော့ဖုံဖုံကတော့ဟေးစိတ်ထဲယူကြောင်တော့မပြောလည်းမတတ်နိုင်တခါတလေကိုကကြီးပဲအမြန်ဝေနေတာမကတခါတလေကိုကအမြန်ဝေနော်တခါတလေကကိုတာတုတာတုတာတုခေါ်နေတာဘာဖြစ်လို့တော့ဖုံဖုံတို့နိုင်ငံမှာကုသိုလ်ကောင်းမှုပြုနေကြတဲ့သူတော်ကောင်းတွေအများကြီးလေ စက္ကမလမင်းနဲ့မလဲပြုတ်နေကြတာလေဆရာတော်ဘုရားကြီးတွေရောဆရာတော်တန်ခါတော်တွေရောယဟန်တန်ခါတွေရှင်သာမဏေကိုရင်တွေဒါနတော်ဝင်တိလရှင်ဆရာကြီးတွေဆရာလေးတွေကုသိုလ်လုပ်ပြီးအမြတ်ဝေကိုကြိုက်တဲ့အချိန်ခေါ်ရအောင်ပါပဲအမြတ်ဝေပြတာလေတတိတာတို့ခေါ်ပြတာလေတတိဖုံမောတော့ကိုယ်တာတို့လုံငယ်တွေကိုအဲ့ဒီတတိမျိုးရှိစေခြင်းနဲ့ ไอ้ตรีမျိုးရှိမှတော့ကုသိုလ်မဖြစ်ဘဲကိုမနေတော့ဘူးဟုတ်လားအေကောဝုပကတောအပမတောအတာပိပဟိတတောအေကောဆိုတာဘာကြီးပါလဲဝုပကတောဆိုတာဘာကြီးပါလဲလို့မရှင်းသေးဘူးဆိုရင်အပမတောတော့ရှင်းပေါင်ကပြောပြအောင်ပါပဲဆိုပြီးအဲ့ဒါစိတ်ကူးပေါ်တာပါရှင်း အပမတ္တောတတိတရားလက်ကင်ထားသည်ဖြစ်၍အပမဒ္ဒလို့လည်းခေါ်တယ်အပမတ္တောလို့လည်းခေါ်တယ်အပမဒ္ဒတံပန်သောအပမတ္တောအပမဒ္ဒတရားတတိလို့ခေါ်တဲ့ဒီနေရာမှာအပမဒ္ဒတရားနဲ့ပြည့်စုံတဲ့အပမဒ္ဒပုဂ္ဂိုလ်ပေါ့အဲအပမဒိနတံပါတိထားပါ အခုနဗန္တာရုနဲ့စကားဆက်ပြတော့ဘာလုပ်တယ်အင်းကဲလုတ်ပါလုတ်ပါအဲ့ဒါနေပြန်သတိရရင်ပြောပါဟမ်အပေါ်တက်ကြည့်လိုက်အပေါ်တက်ကြည့်လိုက်ဆိုတော့လူတွေခရီးသွားရင်အရက်၄မျက်နှာသွားတယ်အရက်၈မျက်နှာသွားတယ်ဖြစ်နိုင်အရက်၉မျက်နှာသွားလိုက်ပါအရက်၁၀မျက်နှာဟုတ်တယ်မလားစိတ်ကဘယ်အရက်တွေသွားနေရှင်တော့အဆုံးသွားပါဗျာဒါပေမဲ့ အပေါ်ဆိုတာဟိုအပေါ်နဲ့ပြီးတော့စိတ်ကူးနဲ့တက်မကြည့်ဘူးအထက်ဆိုတဲ့အရက်ဒေသရှိရတာနဲ့တအားအရှိအရက်ကိုသွားလို့ရတယ်မှန်ပါအနောက်အရက်ကိုသွားလို့ရတယ်တောင်အရက်ကိုသွားလို့ရတယ်မြောက်အရက်ကိုသွားလို့ရတယ်အတောင်လေးအရက်ကိုသွားလို့ရတယ်ခိုင်းတာပါအတောင်လေးအရက်ကိုသွားလို့ရတယ်ဟုတ်ပြီနော်အရက်မျက်နှာလေးရှိတယ်စိတ်ကလည်းသွားလို့ရတယ်အထက်မျက်နှာရှိရတာနဲ့တအားဘာလို့သွားမရမှာ ကုတ်သွားလို့ရလားစိတ်နဲ့။ဘာမဲ့ဆိုရင်ငငယ်တော့ရုပ်ရှင်ရုပ်ရှင်ထဲမှာအဲ့လိုပြဆက်ထဲမှာမြင်ရတဲ့ပုံစံမျိုးလိုမျိုးပုံစံမျိုးပဲဖြစ်နေ။ဖြစ်တယ်မင်းအောက်ထဲရော။အောက်ထဲလေအဲ့လိုပြဆက်တယ်ဒါမဲ့အောက်ကကြတော့ကိုတဲ့နေတယ်ဆိုတော့ဒိဋ္ဌိဆံလို့ပါတော့အဲ့လိုမျိုးတွေပေါ့အဲ့လိုမျိုးဘေးဝဲစိတ်တို့အဲ့လိုမျိုးတွေတော့မြင်ရမြင်ရတို့အောက်တော်လည်းတပ
Tree of the life here. Tree of the life. Tree of the life mature genetic two in it so now. And I will present up done but the land time. Taba Daria Piwara who am Yane Jada Sakaluma made of your English to take him a beyond beauty. Yanni a man could not anything and as a guy beauty. And that in a sense of be pure lady. ถ้าคุณดวาระสิทธิ์สิทธิ์ดวาระยะได้อนาคตดวาระยะได้ตองดวาระยะได้ตองนี้ตองดวาระยะได้ဟုတ်တော့အထက်တက်လို့ရတယ်လို့မရတယ်လို့အောက်ဆိုရင်ခက်ခက်ခဲခဲအရမျက်နှာရှိရဲ့နဲ့ဒီစိတ်သွမ်းမရတာအံ့စရာကြီးအဲ့ဒါကိုဖျားရှင်ကတော်မြတ်ကြီးကဟောထားတယ်စိတ်ဆိုတာနှစ်နေရာပဲသွားလို့ရတယ်ဟုတ်လားအဲ့ဒါဘာလဲဆိုတော့ အတိတ်အနာဂတ်ပြင်ပြည့်စံမင်းကြီးပြင်စံအဲကျန်ကောင်းပါပြတ်တော်နေမလို့ရဟမ်ကိုဝန်တာတယ်တွေ့ကြတွေ့ထားတဲ့အဖြစ်နဲ့ကွက်တည်တယ်ဟာတာတို့ကဟာလားတန်းတွေ့ထားတာနဲ့ကွက်တည်လားဟုတ်ပါဘုမင်းကကွန်ပျူတာပညာရှင်ဖြစ်မှာဟုတ်ဖြစ်ကွန်ပျူတာဓမ္မဆိုတော့ ဟုတ်လားနှမျိုးပဲတွေးလို့ရတယ်เนาะတာတို့အရှိသွားလို့ရတယ်ဆိုတာဟုတ်တယ်ဒါပေမဲ့အတိတ်ကမသွားခဲ့ဘူးရင်သွားလို့မရအောင်အနာဂတ်ကိုမှန်းမသွားရင်သွားလို့မရအောင်တာတို့ကစုချအောင်မကြံကြောင်းဟုတ်တယ်လို့ဆိုင်မှာဟုတ်လားဖျားရှင်ကိုရမြတ်ကြီးတောင်မှစိတ်သွားရင်ဘယ်လိုသွားရအောင်မေးလဲအနာဂတ်တာညာနဲ့နောက်အနာဂတ်ဘာဖြစ်မယ်ဆိုတာသွားလို့ရတယ် တတိနဲ့သွားတာကျမ်းဘုမှာဘုသားတို့ပုပ်ပေနိဝတ္တနောက်တတိဆိုတာရှိနေဘဝမှာခန္ဓာအစဉ်တွေဘာဖြစ်ကြတယ်ဘာဖြစ်ကြတယ်ဘာဖြစ်ကြတယ်ဘုရားရှင်ကိုရောမြတ်ကြီးကကိုယ်အကြောင်းနဲ့အတိတ်ကိုသွားလို့ရတယ်သူများအကြောင်းနဲ့အတိတ်ဘာတွေဖြစ်ကြတယ်သွားလို့ရတယ်ဟုတ်လားဖျားရှင်ကိုရောမြတ်ကြီးတောင်ခရီးသွားရင်ဒီနှစ်ခုနဲ့ပဲသွားတာစိတ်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  ဒီကုရုမြတ်ကြီးပဲဘောနော်အဲ့တော့လူတယောက်ရဲ့အတိတ်ရဲ့အနာဂတ်ရဲ့သိနိုင်တယ်ဆိုရင်ဘောဘောဒီဉာဏ်ရထားရင်ဒီလူတယောက်ရဲ့အတိတ်ရဲ့အနာဂတ်ကိုသိနိုင်တာပေါ့သိတယ်ပေါ့အတိတ်ရဲ့အနာဂတ်ကိုတော့ပိုစိတ်ဝင်စားအောင်လူတွေကအတိတ်တဲ့အနာဂတ်ကိုပိုစိတ်ဝင်စားတယ်ဟုတ်တယ်ဒါပေမဲ့အနာဂတ်ဆိုတာဒီပင် အတိတ်ကြောင့်ဖြစ်တာတဲ့အကျိုးပေးပစ္စုပန်မမူတည်နေတာဟုတ်တယ်လက်ခံဟုတ်တယ်မလားလက်ခံဒါပဲနဲ့ဒါတို့လူငယ်တွေနဲ့ပြောတဲ့စကားနဲ့ပြောရင်အတိတ်ကဖြစ်ခဲ့ပြီးတဲ့ဟာကဒက်ဖိနိတ်လီသိကြပေါက်ပြောနိုင်တယ်အနာဂတ်ကဖြစ်မယ့်ဟာသိကြပေါက်မပြောနိုင်ဒါပေမဲ့ဒီလိုဖြစ်မယ်ဒီလိုဖြစ်မယ်လို့ပြောထားတဲ့အခါမှာ ဒီကုတ်ပုဂ္ဂိုလ်ရဲ့စိတ်သက်စွမ်းအားကခိုင်မာတယ်ဆိုရင်သိကြပေါ့ပြောလို့ရတယ်ဒီပုဂ္ဂိုလ်ရဲ့စိတ်သက်စွမ်းအားကမခိုင်မာဘူးဆိုရင်ဖျားပြောလဲလွဲတယ်ဒီအဲ့ဒါလက်ခံတယ်ဟုတ်လားအဲ့တော့ယုံကြည်ရဲ့တရားတရားပေါ်မတည်တာပေါ့အဲ့လိုလားအဲ့ဒီတစ်ခုတည်းတော့မကဟုတ်တာစိတ်သက်ခိုင်မာတာမခိုင်မာတာပေါ့ဒီတမ်းမိုင်းအင်္ဂလိပ်လိုတွေပဲပြောနေတယ်ဟုတ်ပါလေဟုတ်
Gautama Buddha Phyasin Yelo Phyame Sura Di
ဘသူကိုကြည့်ပြီးပြောတာဗျာဒိတ်ပေးတယ်ဆိုတာစိတ်တက်ခိုင်သွားတဲ့သူကိုပြောခဲ့တာဟုတ်လားဟိုဂရိရှိဆက်တထေသာရှေးသယောခပြီပါရဝဲကလေးအဒီကျွမ်းတာတထေသာလည်းဟုတ်တယ်မလားတူကြတော့ယဟနာဖြစ်ဖို့ပါတယ်သူစိတ်ထဲမခိုင်ပါဘူးဗျာဒိတ်လည်းမရဘူးလေပထမအယွယ်မှာယဟနာဖြစ်ဖို့ပါတယ်မဖြစ်ခဲ့ရင်တော့ဒုတိယအယွယ်မှာနာဂံဖြစ်ဖို့ပါတယ် တတိယအယွယ်မှာတောတပံအတ္တကရကံဖြစ်ဖို့ပါရီမဖြစ်ခဲ့ရင်တော့သူစိတ်တက်မခိုင်ဘူးပထမမှာတော့ပထမဒန်သာတတိဖြစ်ဖို့ပထမအယွယ်မှာဒုတိယအယွယ်မှာဒုတိယဒန်သာတတိဖြစ်ဖို့တတိယအယွယ်မှာတတိယဒန်သတိဖြစ်ဖို့ပါရီသူ့အနာကဖျားသိတယ်မြင်တယ်ဒါပေမဲ့သူစိတ်တက်မခိုင်တာဖျားဘယ်လိုလုပ်ပြောမလဲအနာကကိုဟမ် ဘယ်သူစားခံရမလဲခလေးလေးမိသားစုအောင်အာယုဂဒနာသရိုသာသူကတော့ယဟန်တန်ဃာရဲ့ခုံတော်ဓမ္မရဲ့ပရိဒိယရဲ့ခုံတော်နဲ့တန်ဃာတော်တွေရှိနေသူတို့လာမစားဖြစ်တာစားခွင့်ရတဲ့ခုနှစ်ရက်ကြော်သွားလို့အဲ့လိုနောက်ချက်လို့မရတာပေါ့လေအဲ့လိုမျိုးဟုတ်လား present ဟုတ်တယ်ဒါလေးတွေဟာသူတို့နိုင်ငံတွေအတွက်ကြာတော့ဒီ time traveler တို့ဟုတ်တယ်မလားဒီလိုခྱི་သွားကြတာတွေဟာလူကိုယ်နိုင်အရင်သွားခြင်းလူကိုယ်တိုင်သွားခြင်းနေကြတာစိတ်နဲ့ပဲအရင်သွားနိုင်အောင်လုပ်ပါဘောစိတ်နဲ့ပဲအရင်သွားနိုင်အောင်လုပ်ပါဘောစိတ်နဲ့သွားနိုင်လူဆိုတာကယုဒ္ဓရာကြီးပို့တော်မူလွယ်ပါသေးတယ်ဒါထားပါ အဲ့တော့သားတို့အချိန်စိတ်ခྱི་သွားတာဟာအတိတ်နဲ့အနာကပဲသွားတယ်ခྱི་မသွားပဲအေးအေးဆေးဆေးနေတယ်ဆိုတာပိဿုပံမှာပဲနေတာဖះရှင်ကိုရောမြတ်ကြီးကရှေးဘဝဖြစ်စဉ်တွေပြန်ကြည့်တယ်တတိနဲ့သွားတာနောင်အနာကဖြစ်မဲ့ဟာတွေကိုကြည့်တယ်တတိနဲ့သွားတာ ဖမုန်းတို့လိုသားတို့လိုပုထုဇဉ်တွေကြတော့တတိပါလို့သွားတာလားတတိမပါပဲသွားတာလားပြေးနေစမင်းကြီးအနာကအတိတ်ကတော့မပြောအနာကကိုတွေးမယ်ဆိုရင်ကိုဖြစ်ချင်တာတွေဥသာပေးပြီးတော့တွေးနေသွားနေများတယ်ဟုတ်လားတတိမရှိဘူးလေတတိလက်လွတ်နဲ့ငါပါလို့မပါလို့ငါဖြစ်ချင်တာပဲငါတလုံးနဲ့ပဲသွားနေတာအဲ့လိုမျိုးလိုထင်တာထင်လို့ဖျား ဟုတ်တယ်နာအနာဂတ်ကိုဒါတို့ကလူငယ်ဆိုတော့အနာဂတ်ကြည်တာများတယ်ကင်ထားပါဦးမိုက်ကိုလူငယ်ဆိုတော့အနာဂတ်ကြည်တာများတယ်လူကြီးဆိုရင်အတိတ်ပြန်ကြည်တာများတယ်သာဒါတဘာဝကြီးဒါတို့လူငယ်တွေကြတော့အနာဂတ်အနာဂတ်အော်တာလူကြီးတွေကြတော့အတိတ်အတိတ်အတိတ်အော်တာအဲ့မှလည်းလူကြီးနဲ့လူငယ်နဲ့လေ crossing ဖြစ်ကုန်တာပဲဟုတ်တယ်မလားတခုနှစ်ခုဒါတို့ဖြစ်ကုန်တာပေါ့လေ ရှန်တိန်မတိုက်ရင်ကံကောင်းပေါ့လေရှန်တိန်လုတ်တဲ့အခါအဲ့တော့တအားလူငယ်တွေကလည်းလောဘနဲ့ဆိုရင်လည်းအနာဂတ်သွားကြတာပဲဒေါသနဲ့လည်းအနာဂတ်သွားကြတာပဲမောဟနဲ့လည်းအနာဂတ်သွားကြတာပဲပြီးနေတာပေါ့ဟုတ်လားရှင်းလားခုပြောတာဒါမြင့်အတိတ်ကိုရော ဒါလို့ဆိုသိတ်သွားမှာမဟုတ်မင်းကိုကြီးဆိုအတိတ်နည်းနည်းသွားပြီ၃၄၃၅ဆိုတော့ဟုတ်လားအတိတ်ကိုလည်းပဲဒုဒ္ဒရေပုထုဇဉ်တွေကဘာနဲ့ပြေးနေကြတာလောဘနဲ့ပြေးနေကြတာပဲဒေါသနဲ့ပြေးနေကြတာပဲမောဟနဲ့ပြေးနေကြတာပဲဟင်ဟုတ်လားရှင်းလားဒါအတိတ်လည်းပြေးတာပါပဲတခါတလေသားနဲတာပေါ့ကွယ်ရခိုင်နှုတ်ပတ်စိမ့်လေးချက်နဲတာပေါ့ လူငယ်တွေကအနာဂတ်ကိုပဲပြေးနေကြတယ်လူကြီးတွေကအတိတ်ကိုပဲပြေးနေကြတယ်ရှင်းလားမှန်ပါဗျာအသက်60ခုနှစ်ဆယ်အဲ့လိုတကြီးရဲ့ပုံကိုလည်းငယ်ငယ်တုန်းအကြောင်းတွေပြောတာကိုစိတ်ဝင်စားတယ်ဖြစ်ဖြစ်ခဲ့တာအေးဒီဘေးအယွယ်ကိုပြောမှလည်းသား ဖြစ်ချင်တာဆိုရင်အနာဂတ်တို့ရသွားတယ်ဟုတ်တယ်စမျိုးပြန်ရင်အတိတ်သွားတယ်
ဒါပေမဲ့ပြောချင်တာကတော့တတိလွတ်နေတာကိုပြောတာတတိလွတ်နေတာကိုပြောတာဖဲရဟန္တာအရှင်မြတ်တွေကတတိနဲ့သွားဟုတ်လားဒီရသွားတော့စင်ကြင်ပြီတော့ဟုတ်ဖြစ်စေကဲတလူဆိုရင်မထူးတော့ဘူးပါမင်းတို့ဒီလောက်တောင်စိတ်ဝင်စားရင်ပြောမယ်ကြည်စမ်းအင်္ဂလိပ်မာလာကြီးသူဆရာခိုင်းလို့အဟိန္ဒကကြီးဟာ အရင်တကသူများကိုဒုက္ခညင်းစေမပေးတတ်တဲ့သူကိုအရင်တကလို့ခေါ်တာပါဒါမဲ့လို့လက်ညှိုးဖြတ်ပြီးပူဇော်ရမယ်ညံပြူဇော်ကဆိုတော့လက်ညှိုးတွေဖြတ်တော့သူကောင်းတဲ့ထင်နေတာအဲ့ဒါဒီဖြတ်တော့ဘသူတွေဩဘာညာသူသူ့စိတ်ကတကူတည်းပဲရှိတယ်တနားနဲ့ဂရုဏာစိတ်ပေါ်ကိုမပေါ်ဘူးလीဟုတ်ပါဘူးအေးဟုတ်တယ်တနားနဲ့ဂရုဏာစိတ်ပေါ်တယ်မပေါ်ဘူးသူမားတယ်လို့လည်းမထင်ဘူးလीဟုတ်တော့ နောက်ဆုံးသားတို့တည်တဲ့အတိုင်းပြောရင်ဇပွဲတွေကြည့်ရပါတယ်ကွာဟုတ်တယ်မလားအမေကိုလိုက်ခေလိုက်ခေနဲ့ဖြတ်သွားတာလဲတွေ့အမေရဲ့သူ့ကိုပြီးတော့အမေကိုလိုက်တာအမေပြေးရတော့တာပေါ့သူ့ကိုသားလူဆိုးကြီးလို့တနိုင်ငံလုံးကပြောကြအကုန်လုံးကအိုးစစ်တီတွေနဲ့ဝိုင်းပြီးဖမ်းမယ်ဗျာညာလုံနေတာဟုတ်စီစီနေတော့သားအတွက်အမေကစိတ်ပူလို့မေတ္တာအရှိန်နဲ့လာတာလေလက်ညှိုးကတချောင်းလူတော်တာလူတော်တာတဲ့ဇက
ยาถาบีอะแล้วดีตะช่องย่าเองตุกิษะบีบีสรเอาไม่ได้ไล่ตาไปพี่จิ่ผิดมาบ่ลิตุ้ยเสิทธิ์ตักกูญ้นน่ะเนี่ยดูนอกจากอเมโกไล่เองเนี่ยจ้าแท้มาบ่รู้จั่วล่ะพระอาจารย์กูรอเมียจี้โหบาพี่เลยไล่ตาไล่တော့บลูมันไล่โลไม่เอาหูลิ เซมยองอาจีได้ดีอังกุลิมันล่ะอีอะตินไล่ตาเวอะตินไล่ภีไล่ภีไล่บลูมันไล่โลไม่เอาพระอาจารย์กรมเนี่ยจี้หมูมีไอ้บ่านี่ลั่นเปล่าล่ะดิถ้าတော့สาผ่านเนี่ยญามาเปลี่ยนแน่ผ่านเนี่ยเปล่าป่ะบาลีเปลี่ยนชาอะไม่รู้จักเลยบาลีโหลเปล่าจริงยะหันนี่กรมะยะอะไม่เปล่าล่ะดิยะหันนี่กรมะยะเดกะ ยาบุรีเนาะอะไรไอ้เจ้ามาพระอาจารย์กรมเนี่ยจี้อ่ะเฮ้งายัดนี่ดาเตียนปี้นี่ดาดาลีเปล่าน่ะเนี่ยอติตะยาวนตัวดาไล่ดาเนาะไล่ดาเนาะตัวอติปี้ไล่ดาปี้ไล่โหลไล่โหลไม่มีတော့มาตัวยัดไล่ดาตัวยัดไล่ปี้တော့มา พระอาจารย์ก็ยับปีมาออราออราเนาะพระองค์ยันนี่กรมะยะไม่ปีนี่เออพระอาจารย์กรมเนี่ยเรียกว่างามาปีหูเด้เตียนปีนี่ดาเด้ดีๆนี่ดีๆนี่เนี่ยเปียงตัวละสึกกาฮัลโหลบลูผิดตรงไหนบาลูรู้ไม่รู้นะ ไอ้ဒီစကားကြရနှလုံးသွင်းမှာဖြူရတော့စိတ်တွေကဖြူချားတွေကိုလည်းပြေးနေတယ်သူကဖြစ်ချင်တာတွေတော့ပြေးနေတာဟုတ်တကယ်တော့ဖြစ်ချင်တာတွေကိုသင်ပြေးနေရတဲ့အတွက်သင်ပြေးချင်တာတွေပြေးနေရတဲ့လိုက်နေတဲ့အတွက်တကယ်တော့သင်ထင်နေတာငါရက်နေတယ်ဆိုတော့ဒီနေ့ကျတော့တပည့်တော်ခံစားမိတာတော့လောဘဒေါသမောဟကြီးနဲ့ပြီးတော့လုံနေတာတွေအကုန်လုံးကြီးနေရဲ့ဥစ္စာကိုရခိုင်းလိုက်တယ်လို့မျိုး ခံစားမိတာပေါ့နော်အဲ့လိုခံစားမိတာဒီတဘောပေါက်တာကိုဒါတို့ခေါ်ပါတယ်ဒါပေမဲ့တားတော့အင်္ဂလိပ်မှာဒါမဟုတ်သူ့အဲ့ဒီဘဝပါရမီအဆက်ဆက်ပါဘလောက်ထိများစိတ်တည်နေပြီးခဲ့တာကိုဖះရှင်ကိုရောမြတ်ကြီးနဲ့အချိန်ချင်းတွေ့ပြီးဟဲ့မပြင်းနဲ့လို့ဆုံးမတာခံခဲ့ဘူးတယ်လည်းမသိဘူးဟုတ်ပြီနော်ဆုံးမတာခံခဲ့ဘူးလည်းမသိဘူး ဒါလေးမေ့နေချာတာလေဟုတ်လားဒါလေးမေ့နေချာတာဟမ်ဟိုပြောတာဒီလိုတော့မှအတကုံစားတာလေဘုံဘုံကတားတာပေါ့အမင်းတို့စားတော့တားတာမဟုတ်မစားဖို့ပြောတာဒါတားတယ်လို့မလုပ်နဲ့မစားဖို့ပြောတာအကျိုးသိအကြောင်းသိထည့်လို့ရတယ်တားတယ်ဆိုရင်အကျိုးသိအကြောင်းသိမပါနိုင်တော့ဘူးလေ
สกาดอมลุบมาเนี่ยตายไงงาตาเลยลุบไม่ลุบออกเนาะเออไอ้อสายโยคะขึ้นมาเว้ยดาวตริยาอติยาเวนาบ่เนาะหุล่ะงาเลล่ะกูเปล่าปิเรษันหลุไม่ปิ้งน่ะตะบอจาแกบ่าเปล่ามามาอืมพมงเปล่าเลยพมงฮ้อเลยเตียอะไรโหเนเนตบอจ๋าบ่ดินี่ปล่อยเลยสะกะลงนี่เนี่ยเปล่าบ่เปล่านี่เปล่าบ่เปล่านี่ตบอจ๋าอืมที่พมงพมงโหไม่ไหวดิดินี่ฮ้อเลยเต็มมาเว้ยตริสรว่าโหตารู้เทนโหโลหายบ่เข้าเนาะตารู้ตาเทนน่ะตริสรว่า ไลท์เทนเนี่ยเอาเนาะสึกโกไลท์เทนเนี่ยเอาตรีโหลตาเทนเอาเนาะดีนี้โหอ่ะပြောတယ်ဟိုကောင်းတော့ချက်ကြတော့လဲအဲ့လိုမျိုးပဲထိမ်းပြီးတော့ပဲဟိုတွားနေမှာလေပေါ့တိတ်ကောအနာကကောကတွားနေခီးတွားနေလို့ရှင်ထိမ်းပြီးတွားနေမှာရပါလေပေါ့မထိမ်းမဲနဲ့ကိုလိုချင်တာတွားနေလို့ရှင်အဟုတ်တို့ရပါပြီပါလေတားတို့ဟမ်အားကြောင့်ပါဗျာ ถ้าดูเนาะอืมมาๆๆตารู้ป่ะกว่าตารู้ป่ะเมนูนี่เอ้ห่อว่าจูลีนับบาเลยเปียวมาบ่ลีหุล่ะสึกเปียดน่ะคู่เวฉิเด้เมนูญีอ่ะอภิมันปฏิกิริยาตุภีไปไหนเลยหุล่ะเอ้เมเมเมคุณน่ะคุณน่ะก็เอ้พยาก็ อังกฤษมาละเฉยๆอยู่ပြောလိုက်လူလူပဲရှိကြတာဗောနော်ညံပြောလိုက်တဲ့အချိန်ဖမုံပြောမင်းလိုက်တဲ့အချိန်မှာဒါတွေးလိုက်တာကြတော့ပါဠိဖျားဟောခဲ့တဲ့ပါဠိတွေထဲမှာအင်္ဂလိပ်မာလာမဖြစ်ခင်တဘောဝဟိုတပည့်တော်စိတ်ရောက်တာအင်းအရင်ဘဝဘယ်လိုအဆုံးမနဲ့တွေးခဲ့လဲဆိုတပည့်အဲ့ဒါစဉ်းစားဒါအတိတ်ကိုပြေးသွားတယ်မင်းစိတ်ကတတိလွတ်လာတတိနဲ့လားဘခုအခုတတိနဲ့ဗောဖမုံအဲ့အဲ
ဖះနဲ့တွေ့ပြီးတော့အချိန်ကြီးမောင်းများလာအဲဆုံးမသနာရခဲ့တယ်ပေါ့အဲဟာလေးတဖုံပြောလိုက်အောင်နဲ့ချက်ချင်းပြောင်းသွားဆိုအဲတပြီးတော့အဲစနာတယ်ဤတခုတော့ရှိတယ်နော်ဖုံဖုံနဲ့ဖះလောင်းမဟုတ်ဘူးမင်းတို့လည်းအင်္ဂုလိမာလာလောင်းတော့မလောက်ကြနဲ့လူညိုလူညိုတွေလိုက်မဖြတ်ကြနဲ့ခုပြောတာနားလေလားတတိဆိုတာဘာလဲတာရှိဘဝဘဝတစ်ခုတုန်းကအဆုံးအမတစ်ခုကိုတည်တည်ချာချာတံပိုးထားခဲ့ရင်တတိဆိုတာအချိန်တိုင်ရင်ပေါ်တယ်တရားရအောင်အဲ့ဒါကြောင့်မို့ဒုက္ခညာဏဆိုတဲ့အဖွင့်မှာဒုက္ခဒုက္ခသစ္စာတရားနဲ့ညာဏဖြစ်ပေါ်တတ်တဲ့ဉာဏ်ဒုက္ခဆင်းရဲမှုသဘော၌ဉာဏ်နဲ့ဖြစ်ပေါ်ရတဲ့ဉာဏ်ဘလို့ဖြစ်တတ်တာလေတဝနသမတနာပฏิဝေဒပိစ္ဆခနာတဲ့တဝနအဆုံးမကိုနာကြာမယ်တဲ့တတိဖြစ်ဖို့အဆုံးမနော်အခုတတိကိုပြောနေတော့ဉာဏ်ဖြစ်ဖို့အဆုံးမကိုမပြောတော့တတိဖြစ်ဖို့တတိဖြစ်ဖို့အဆုံးမလေးတစ်ခုရှိရမယ်လေအနည်းဆုံးအနည်းဆုံးအနည်းဆုံးပြီးကြတော့သမတနာဟုတ်တာပေါ့ဟုတ်တာပေါ့ဟုတ်တာပေါ့ ਨੇ အမြဲဆင်ခြင်စဉ်းစားနှလုံးသွင်းနေရမှာတဲ့သုတ္တစိန်နာလည်းပြောလို့ရပါတယ်ဒီမှာတော့သုံမနသမန္တနာလို့သုံးလိုက်ပါတယ်ဉာဏ်ကိုယူလို့ကိုကြားနာလိုက်ရတဲ့အဆုံးအမလေးကိုသူကဘာဖြစ်လဲစဉ်းစားနေရမှာပေါ့ဟုတ်တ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 ာပေါ့ ਨੇ ဟုတ်လားဘလို့စဉ်းစားရမှာတော့သားတို့ကိုစိတ်ကလေးအတိတ်ကိုသတိလက်လို့ပြေးသလားကိုစိတ်ကလေးအနာဂတ်ကိုတတိလက်လို့ပြေးသလားပြေးလိုက်ရင်ဟာငါဒုက္ခရောက်ပြီဘာမှလည်းအကျိုးမရှိဘူးအကုသိုလ်တွေဖြစ်လိုက်တာအဲ့ဒါမျိုးကိုကိုလက်တွေတွေ့တာပဲလေအဲ့လိုလက်တွေတွေ့တဲ့အခါမှာဟုတ်တာပေါ့ဟုတ်တာပေါ့ဟုတ်တာပေါ့အနည်းဆုံးတော့ဖုံဖုံဆုံးမတာခဏထားပါဦးကွယ်ဘုရားရှင်ကိုရောမြတ်ကြီးကအင်္ဂုလိမာလာကိုဟာငါဟာမပြေးဘူးတရားပြေးနေတာငါမပြေးဘူးရက်နေတာသင်ပြေးနေတာဆိုတော့မှဟာသူတော်နေလမ်းလျှောက်သွားနေတဲ့ပုဂ္ဂိုလ်ကမပြေးဘူးပြောတယ်တမနာယဟန်ဆိုတာမညာတော့ပါဘူး
ငါရက်ပြီးတော့ငါမပြင်းနဲ့អော်နေတယ်ဆိုရက်ပြီးអော်တာဘူးငါရက်နေတယ်ဆိုကြတော့ပြင်းနေတယ်ဟာငါဆိုပြီးတော့မှတတိလေးဝင်သွားတာအတိလေးဝင်သွားတာအဲ့ဒီတတိအဲ့ဒီအတိဟာရှေးတုန်းကဒီအဆုံးမရခဲ့ပြီးတော့ဒီလိုအကျင့်ကြီးနှလုံးမသွင်းခဲ့ရင်ပြန်မပေါ်ဘူးလားဒါတော့ရခဲ့တဲ့အဆုံးမတွေမကပါဘူးတစ်ခုမကပါဘူးနှစ်ခုမကပါဘူးသုံးခု ทำไมเปลี่ยนๆไปแล้วไม่สิ้นจริงนำลงไม่ตื่นไม่ต้องตัดลูกสิ่งนั้นไม่อย่างญาณส่วนเปลี่ยนไม่สิ้นซะลูกตมตนญาณส่วนเปลี่ยนไม่สิ้นเนี่ยไม่ต้องตัดลูกเตียจิ่งมาไอ้ล่ะเปลี่ยนสิ้นจริงต้องตัดอ่ะมั้ยยัดตัดได้อสงมาดีอสงมานี่ตะคู่เว้ยดีเตียมาดีอสงมานี่ตะคู่ขอไล่ตาเว้ยดีหลูด้วยไก่ไปมั้ยหลูด้วยไม่ไก่หลูด้วยไก่ไปมั้ยดีหลูด่าတော့ရှိတတ်တာဗော ကိုမှရှိတဲ့အဆုံးမလေးတစ်ခုလေးကိုနာကြားပြင်ပါဖြစ်လေစင်ကျင်သုံးသက်စဉ်းစားစင်ကျင်သုံးသက်စဉ်းစားစင်ကျင်သုံးသက်အဲ့ဒါလို့လုတ်ခရရတဲ့ဟာကိုဘလောက်အားကောင်းလဲအကြောင်းရှင်းပြန်ပေါ်တယ်တရားနာတာကိုတရားအထုတ်တဲ့ခေါ်တယ်အဲ့လိုစင်ကျင်စဉ်းစားစဉ်းစားစင်ကျင်သုံးသက်နေတာကိုလေတရားအထုတ်တဲ့ခေါ်တယ် တတိတတိနဲ့ပတ်သက်လို့ပြောတာပါအဲ့ကြတော့မှပတိဝေဒအော်အေးခုတ်တာပေါ်လို့အင်္ဂုလိမာလာဤသဘောပေါက်တဲ့အခြေအနေလေးရတယ်မဉဏ်ဖွညာတဲ့သဘောပေါက်တာလည်းရတယ်ဘာပြောပြောသဘောပေါက်သွားပြီလမ်းလျှောက်သွားနေတဲ့ပုဂ္ဂိုလ်ကငါမပြေးဘူးတဲ့ပြီးနေတဲ့ဘုရားရှင်ကိုရောမြတ်ကြီးကကြတော့မပြေးဘူးပြောပြီးတော့ရက်နေတဲ့ငါ့အကြတော့ငါ့ကိုပြေးနေတယ်လို့ပြောတာဘာလဲဆိုတော့ စိတ်ကိုပြောတာကိုဆိုတော့ဂွက်ကနေတတိဝင်သွားတာပေါ့ကွာဂွက်ကနေလို့အားရပါရပြောလိုက်ခြင်းတာအဲ့တော့ဒါစဉ်းစားကြည့်ဒါပြောသလိုဘရာစာရီတို့လည်းအဲ့လိုဖြစ်မှာပါပဲဆိုတော့ဘရာစာရီတို့လည်းအတိတ်နာကပြင်းနေတာမဟုတ်ဘူးလားတန်တတိမှလည်းဒီလိုအတိတ်နာကပြင်းနေတာမဟုတ်ဘူးလားဟိုဆရာတော်ကြီးတွေကြတော့တတိနဲ့အတိတ်နာကကိုသွားနေတာ ဒါပေမဲ့လို့ပရိယမေကျံပြကြဖို့ရအတွက်မရင်တဲ့ညံမရင်သေးလို့ပေါ့လေဟုတ်လားဒါမြေဒီကံဝံအတ္တတံတော့ဒီကံအတ္တတံမေတိပဇာနာတိဆိုတဲ့အာနာပါနာရှုတော့ကြီးပါလားတအားတို့တိုးတာလိုက်သွားတိုင်းလိုက်မလားလေးချောင်းပြေးတဲ့နောက်လိုက်မလားကွက်ကိုရက်ကြည့်မလားလေးချောင်းထွက်သွားတဲ့နောက်လိုက်မလားရက်ကြည့်မလား ပထမတော့ပထမတတိကလေးချောင်းနောက်အစလဲဆုံးလိုက်လို့ရတယ်နော်အနုဘန္ဒနာနိဟောထတာပဲဒါမှမဟုတ်တေချာစဉ်းစားကြည့်တော့နောက်ဆုံးလေးလေးအတိုးသလိုလိုမတိုးသလိုထိတဲ့နေရာမှာအိုးမထိတဲ့နေရာမှာစသည်အဖြင့်ကိုသတိဉာဏ်လေးနဲ့ကိုကြည့်နေတာပဲမဟုတ်ဘူးလားအဲ့ဒီအချိန်မှာကိုစိတ်ကအတိတ်ပြေးလို့မရဘူးအနာကပြေးလို့မရဒါနဲ့မဟုတ်ဖုံဖုံဥပမာပြေးခဲ့ရှားကြံပြေးခဲ့တာကိုကပြိုင်းလေး၅កောက်တယ်လို
ရမယ်ဗျိုင်းဖြစ်တဲ့သူကပြေးလို့တော့မရဘူးရက်နေရမှာလीဟုတ်လားအဲ့လိုပဲပင့်ကူပင့်ကူပိုးကောင်လေးတွေကသာလာလာတိုးပြီးပြေးသွားလွှမ်းနေကြတာလीပင့်ကူလေးကတော့မလုပ်နေရမှာလေရက်နေရမှာပဲအဲ့ဒါကိုတာလူမင်းပြောသလိုတတိနဲ့ခလိုထိန်ရတာကြီးမဟုတ်ဘူးတော့တတိရီးနဲ့အတိတရားပေါ်လိုက်ရင်အကုန်ရက်မသွားဘူးလားတကယ်တတိတရားရှိတဲ့ပုဂ္ဂိုလ်ကြတော့ဖြစ်စေဧကံပစ္စုပန်ကိုဝေဘဉ္ဉံရှုမြတ်တမှုဖြင့်ပူမှုကင်းစွာနေသမ်းပါလို့ခုပါဖြစ်တယ်ခုအိတ်ချိန်အိတ်ချလိုက်ပေါ့ခုစာကြည့်ချိန်ကြည့်လိုက်ပေါ့ခုအလုံးလုံးချိန်အလုံးလုံးလိုက်ပေါ့အဲ့ဒါဘသူနဲ့လဲတတိနဲ့တခါပြတော့အိတ်ချိန်ကိုမအိတ်နိုင်တဲ့သူတွေတပုံကြီးစိတ်ကပြင်းနေတာလေအင်္ဂုလိမာလာထက်တော့မြန်သေးအတိတ်ပြေးလိုက်အနာဂတ်ပြေးလိုက်အနာဂတ်ပြေးလိုက်အတိတ်ပြေးလိုက်အတိတ်ပြေးလိုက်အနာဂတ်ပြေးလိုက်ဟုတ်လားပစ္စုပန်တဲ့တဲ့ကိုမနေနိုင်ရှာကြဘူးတကယ်တရားလို့အာထုတ်ပါတယ်ဆိုတော့အာနာပါနကမ္မထံအာထုတ်နေတဲ့အခိုက်မာကိုပဲပြင်းနေကြတဲ့စိတ်တွေရှိတယ်ဘာလို့ကြောင့်ပြေးတာလို့ဆိုကိလေသာကြောင့်ပြေးတာကိလေသာကလှုပ်တဲ့အတန်ရှိတဲ့ကိလေသာကလှုပ်တဲ့အဆင်းရှိတဲ့ကိလေသာကလှုပ်တဲ့အနံ့ရှိတဲ့ဘာဖြစ်လို့တော့အဲ့ဒီအဆင်းနဲ့အတန်နဲ့အနံ့နဲ့အရာတွေကိုပြန်ဖော်နေတာလေ
ading a hari le bian pho de anaga ma ma yauk de de hari ko le pho de bdu de ne pye na kilita de ne pye pho ni da wu me kong le de khu me pya de ya ku ye sait ma ayon de khu pho de bo ai ayon ku wa ku ye sait ye tamat cha cha mani myo da mani myo bo ma kaung bo ku sait ma lobha phin me dotha phin me moha phin me bo no အဲအာယုံတခုကကိုကကိုစိတ်မှာကိုစိတ်မှာဒေါသဖြစ်เสียအာယုံပေါ့ဗျာဒါပေမဲ့ကိုရဲ့နှလုံးသွင်းကြအော်ငါဒီလိုမျိုးမဖြစ်တင်ဘူးနှလုံးသွင်းတယ်နောက်တော့ပြီးတော့နောက်တော့ဒီလိုမျိုးငါမလုံးတင်ဘူးဒီလိုမျိုးငါမလုံးတင်အော်ဒီလိုမျိုးအာယုံတခါလေးကျရင်အာယုံကကိုကြောင့်ဖြစ်တာရှိရဲ့ပတ်ဝန်းကျင်ကြောင့်ဖြစ်တာရှိရဲ့ဖုံးဖုံး အဲ့အဲ့ချင်ကိုကြောင့်ဖြစ်ရင်တော့ကိုမလုံးတင်ဘူးကိုကြောင့်ဖြစ်ရင်ကိုမလုံးတင်ဘူးဆိုနှလုံးသွင်းလို့မရပါဘူးကိုကြောင့်ဖြစ်တာပတ်ဝန်းကျင်ကြောင့်ဖြစ်လာတဲ့အာယုံတွေရှိတယ်ဆိုရင်တော့ငါသာဆိုရင်အဲ့လိုမလုံဘူးဆိုတော့နှလုံးသွင်းနှလုံးသွင်းနေမျိုးဖြစ်တယ်ငါဆိုရင်မလုံတော့ဘူးမလုံဘူးအဲဒါပြီးတော့နောက်ကအဲ့ပတ်ဝန်းကျင်ကိုကနေပြီးတော့ဟိုဘယ်လိုပြောမလဲဟိုမေတ္တ
အစတွေကဒေါသရှိတဲ့စိတ်ရှိတဲ့အတွက်ဒေါသဖြစ်တယ်အဲပြီးတော့လောဘရှိတဲ့စိတ်ရှိတာလောဘဖြစ်တယ်အဲ့တော့အဲ့ဒီဆိုအဲ့ဒီပြောပြရတယ်ဖုံဖုံဟောပြရတယ်ပတ်သက်ပြီးတော့ဆိုရင်တော့ကိုယ်နဲ့ပတ်သက်ကိုယ်နဲ့တွေ့တွေ့ချင်းကိုယ်နဲ့ဓာတ်ရိုက်ထိတွေ့တဲ့အာယုံတွေကတော့တပီတော့နားလဲတယ်ပေါ့ဗျာဖုံဖုံပြောတာဒါပေမဲ့ပတ်ဝန်းကျင်ကြောင့်ဖြစ်လာတဲ့အာယုံတွေဟိုအခုဆိုရင်ပတ်ဝန်းကျင်အများကြီးပဲအာယုံတွေအများကြီးရှိရပေါ့နော်အဲ့လိုမျိုးတော့ဖြစ်လာတဲ့အာယုံတွေကြောင့်ကိုယ်စိတ်မှာဖြစ်တယ်ခုနကတော့တပီတော့ရှောက်တဲ့ပုံစံမျိုးဆိုဘယ်လိုလဲတပီတော့ဖြစ်နေတာမှန်လားမှားနေရလားအစဉ်စားတွေကမှဘယ်လိုစိတ်တွေကြီးအောင်နေရလဲအဲ့ဒါတိချင်တယ်ဒါပြောတာဟိုအဖြေတိတယ်အဖြေပြောရမှာဒါခက်နေတာဟိုတနေ့ကလည်းဖြေတော့ဖြေပြီးပြီးသားအနည်းဆုံးတော့ဒါဒေါသဖြစ်တယ်ဆိုရင်ဒီလူဖြစ်နေတာကြီးကိုသာမကြည်နဲ့လို့ဒီလူဖြစ်နေတဲ့အခြေအနေကြီးကိုမကြည်နဲ့လို့ဟုတ်ပြီနော်ဒီလူဖြစ်နေတဲ့ဒီလူဖြစ်နေတဲ့အခြေအနေကြီးကိုမကြည်နဲ့လို့ဆိုတော့ဖြစ်နေတဲ့အခြေအနေကြီးကတော့သူ့တဘာဝအတိုင်းပဲဒါသဘောမကျရင်မကြည်နဲ့ဆရာဖြစ်တယ်ဒါသဘောကျရင်ကြည်နဲ့ဆရာဖြစ်တယ်ဟုတ်တယ်ဒါလေးတော့သိလားဟုတ်ပြီနော်တကယ်မကြည်နဲ့ဆရာကြီးတို့တားတွက်လိုက်ရင်တားကဒေါသဖြစ်တာလို့စိတ်မှာကြည်နဲ့ဆရာကြီးလို့ဖြစ်နေသူကတားကလောဘဖြစ်ခဲ့တာလို့စိတ်မှာအမှန်တော့ဒီအခြေအနေကြီးကဒီအခြေအနေကြီးပဲအနာပါနကမ္မထာနဲ့ပြောရင်ထွက်တယ်ဟာထွက်မှာဝင်နေဟာဝင်မှာမတိုးရတိုးမှာပဲထိရတာထိမှာပဲဘုံမလို့ဒီဘက်ကဘာနဲ့ပတ်သက်ပြီးတော့ဒီနေဒီလဟာကဘာဥစ္စာတဲ့ကလေးကတော့ရှိနေပြီလားဟုတ်တော့ကောင်းစားကလေးတည်နေပြီလားအဲ့ဒါလိုပဲတတ္တဝါတွေဖြစ်လာကြတယ်အဲ့ထွက်နေဝင်လေရက်လည်းရှိထားပြီသားလားကိုကြည့်ပြီးမချိနဲ့ချိနဲ့နေကိုကြည့်ပြီးမချိနဲ့ချိနဲ့ကဘာကြီးကိုကြည့်ပြီးမချိနဲ့ချိနဲ့ဒီထွက်နေဝင်လေကိုကြည့်ပြီးမချိနဲ့ချိနဲ့ဆိုတော့ရည်စရာကြီးမကောင်းဘူးလားနောက်ဆုံးကုန်ပြောမယ်သားဒီလားဒီနေနဲ့ဒီကဘာပြောက်ပြီးတော့တခြားလားနဲ့နေနဲ့ကဘာနဲ့ရှိတဲ့စီမလည်းတို့တွေဖြစ်ခဲ့ဘူးလေလာရင်နေရကဘာရရတာပြောင်းရင်ပြောင်းသွားအောင်ပဲတို့ဝင်တဲ့ကောင်ကဝင်မှာပဲလေရထွက်တဲ့ကောင်ကထွက်မှာပဲတခြားကဘာတခြားလားတခြားနေတော့ကလည်းဒီတိုင်းပြည့်နေတာပဲဟုတ်လားသူ့တဘာဝနဲ့သူ့အချောင်းအချိုးနဲ့သူ့လောကကြီးကသူ့အလိုဖြစ်နေတာကိုကဘာလို့မကြိုက်ဘူးဖြစ်မှာလေကိုကဘာလို့ကြိုက်တယ်ဖြစ်မှာလေမကြိုက်ဘူးဖြစ်လိုက်တာနဲ့ပြေးတာပြေးတာကြိုက်တယ်ဖြစ်တာနဲ့ပြေးတာပြေးတာအဲ့ဒါလို့မပြေးဘူးဆိုတော့ဘာမှလည်းမဟုတ်ပါလားဖျားဆုံးမှထားတယ်အင်္ဂလိပ်မှလာကိုဖုံဖုံဆုံးမှထားတယ်။အိုးငါဒေါသနဲ့ပြေးနေလို့မကြိုက်တာပါလား။ငါလောဘနဲ့ပြေးနေလို့မကြိုက်တာပါလား။ငါကငါမပြေးဘဲနဲ့သာရက်ကျင်တဘာဝကြီးရတဘာဝကြီးပဲလေ။ဟိုအဲ့လိုဟာအပရက်ကြည့်နိုင်တဲ့နှလုံးသွင်းမျိုးကတော့တကယ်လူငယ်လို့ဆရာကြီးဖြစ်သွားရဲ့။ဟိုတာဖုံဖုံမင်းကိုကိုနိုင်နေတိမ်ပြောတယ်။စောက်တော့ဖတ်တယ်ရဟန္တာတွေကအချိန်ကိုပိုင်နိုင်သွားတယ်လို့ပြောတယ်လေ။ဘလို့ပိုင်နိုင်သွားတာတော့ဆိုတော့ပြီးတော့ဦးလေးကိတိတမမရှိတော့တာဟိုတာဟိုပို့ပြီးတော့ရှင်းကျင်တယ်ရှင်းကျင်တယ်ဆိုတော့
နားလေချင်းချင်းနားလေချင်းမှာတားလို့ဖုံဖုံနဲ့တူနေတယ်ဗျဖုံဖုံစိတ်ကောက်ကိုရှင်းနေပဲလေဖုံဖုံပြောတာကိုမချင်တဲ့ဘူးပေါ့ဒါလူလို့ပြောရင်မချင်တဲ့ဘူးပေါ့နော်အဲကြရင်ဘူတိုးတွန်းတဲ့ပုံစံမျိုးတော့အရင်ကြီးတော့မလုပ်ဘာဖြစ်လို့ဆိုတော့ကိုကလေးစားတယ်ဆရာတော်ပဲလေဒါပေမဲ့ဟိုခါကြရင်စိတ်ကောက်နေတယ်လို့ဖြစ်တယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အဲကြရင်ဒီကမလုပ်တဲ့အယူတစ
ုံးသွင်းခြင်း ਨੇ အဲ့ဒါလည်းဆိုတပည့်တော်ဖုံဖုံပြောသူ now 3 year future နောက်ပိုင်းမှာတပည့်တော်အေးစိနေလို့ရတာရု6ရောင်းနဲ့နေနေရတာဖုံဖုံအယူလင်လောက်ရတယ်လို့ပဲဟုတ်မင်းမေးလို့ကပြည်တာနော်မပြည့်ချင်ဘူးနော်အင်းအိမ်မှာမိဘနဲ့တာသမီးတူတူပဲတာသမီးနေတဲ့နေရာတဲ့မိဘဟာအယူလင်လောက်ရသလိုပဲအယူမဟုတ်လင်ကိုလည်းမသိပါဘူးလူကြီးတွေပြောတဲ့စကားကိုလည်းတဘာဝတော့နားမလဲပါဘူးခုတစ်မျိုးခုတစ်မျိုးသူလှုပ်ချင်တာလှုပ်နေကြတယ်သူတွေဒီပဲပုထုဇဉ်ဆိုတာဟုတ်လားအဲ့ဒါကိုဘာလို့အယူကိုကိုကလင်လှုပ်ချင်ရမှာတော့တန်တဲ့စကားပုံနဲ့ပြောတာနော်ရိုင်းရင်လည်းနားလည်ပေးကြပါယောက်ျားလှုပ်ချင်ရမှာတော့ဟုတ်တယ်မဟုတ်အယူနဲ့ဖက်ပြိုင်ပြီးကိုကဘာဖြစ်ချင်နေရမှာတော့တမေးတဲ့အတွက်ဖုံးမွန်သားတို့ကိုဘလို့နှလုံးသွင်းအောင်ဆိုတော့အဲ့ဒီစကားပုံကြီးကပြောရတာနှုတ်ကကြမ်းလို့မပြောတော့ဘူးကွာသားတို့တွေယူတွေကြီးပဲပုထုဇဉ်နေဟာဟုတ်လားပုထုဇဉ်နေလောက်တမှန်တယ်မြတ်ဖုံးမွန်အကောင်းတစ်ခုမှမထင်ဘူးအဲ့ဒီပုံမှာဖုံးမွန်ကဘာပွေယူရမှာတော့နှုတ်ပါကြီးပါမိုက်တဲ့အယူလေသဘောကျရဲ့ဟိုအဲ့ဒါဆိုရင်လေကိုကကုနာရာနှလုံးသွင်းတယ်လို့ပေါ့နော်အဲငါကြရင်အဲ့လိုမဖြစ်ဘူးအဲငါကွာဘယ်လိုအဲတနာလိုက်တာတော့မဟုတ်တော့အဲဘာမှမဖြစ်တော့ easy ပဲဘာဖြစ်ဘူးဒါပေမဲ့မလွယ်ဘူးအဲ easy ရောက်ပါတော်တော်ကြိုးစားဖယောင်းခေါ်ထားတာလေပုထုဇဉ်တော့အုံမတကောတားလေးယူတားလေးယူတားလေးယူပဲဖုံးဖုံးဆက်ဆံနေရတာအခုထိကိုနည်းနည်းကောင်းတောင်းတောင်းဆိုတာတော်တော်ကိုမတွေ့သလောက်ရှားတယ်အခုယူကြည့်ပဲအဲ့ဒီယူတွေပြောတော့လောက်သွားတာကိုဖုံးဖုံးကဘာကောင်းနဲ့ထည့်ရမှာတော့ဟုတ်ဘူးလားသူသဘောကြရင်လက်ခုပ်တီးမှပဲသူသဘောမကြရင်ငိုမှပဲဒါတဘာဝပဲလေငိုရင်းနဲ့တော့လက်ခုပ်တီးတဲ့အယူရှိသေးတယ်လက်ခုပ်တီးရင်းနဲ့ငိုတဲ့သူတော့ရှိသေးဘာမင်းမီးလို့ပြောရတာနော်တကယ်ပြောရင်ဒါထွက်လေဝင်လေဝင်လေထွက်နေဒါသာအယူသဘောပဲသူကသူဖြစ်နေတာပဲလောကကြီးလေကိုကအဲ့ဒီပုံမှာဘာလောက်အောင်မှာတော့ဝင်တာကိုကြိုက်မှလားထွက်တာကိုကြိုက်မှလားရှေ့တာကိုကြိုက်မှလားတူတာကိုကြိုက်မှလားသိနေရတာကိုကြိုက်မှလားထင်ရှားတာကိုကြိုက်မှလားမထင်ရှားကြိုက်ဘာမှမပါဘူးလေဒါချက်ချင်းပြီလို့ချက်ချင်းဖြေတပါနားလည်လားတနားကြီးကြော်သွားပြီနဲ့တွင်လားဟမ်ဒီခုနစကလုံးကြီးကတော့တရားနာနေတဲ့ပရိသတ်ပေါင်းသူတော်ကောင်းတို့ရှေးလူကြီးတွေပြောခဲ့တဲ့တို့တောစကပုံဆိုတော့စကလုံးရိုင်းသွားတာနားလည်ပြီပါဘုရားရှင်ကိုရောမြတ်ကြီးရဲ့ပုထုဇဉ်တော်ဥမ္မတကောဆိုတဲ့အဆုံးအမကိုတည်ပါဥမ္မတကပုထုဇဉ်တွေဟာစိတ်ကပြေးနေတာပဲအတိတ်နဲ့အနာဂတ်ကိုပြေးနေတာပဲဒါပဲတတိလွတ်ပြီးပြေးနေတာအပမတ်တော်တတိလက်ကင်ထားပါဆိုရင်မိဘဆရာသမားဘုရားတရားတန်ခါယရဏမြတ်သုံးပါမိဘဆရာသမားဆုံးမခဲ့တဲ့ကြီးသူအငယ်သူကိုဆုံးမခဲ့တဲ့ကိုရထားတဲ့အဆုံးအမလေးတစ်ခုနှစ်ခုမကပါဘူးဒါလေးကိုနာကြားဒါလေးကိုစင်စာစင်ချင်းသုံးတန်းပြီးတော့မှတွားရင်အဲ့ဒါအပမတ်တော်တတိဖြစ်တယ်အပမတ်တန်နဲ့ပတ်သက်ပြီးအကျေတဝင့်အများကြီးခေါ်ပြီးလိုပါတယ်ဒါမဲ့ဒီနာဒုနာကနေတဲ့ဒါလူငယ်တွေကိုနားလေယုံလောက်ပြောပြပါတယ်သဘောပေါက်နားလေသဖြင့်အင်္ဂုလိမာလာကြီးဘာနဲ့တတိရသွားတာတုံးဘာနဲ့တန်ဝေကံရသွားတာတုံးဘာနဲ့ဖျားနာမှာယဟန္တာကြီးဖြစ်တာတုံးဟုတ်လားဘာလို့ထူကြတဲ့အရှင်မြတ်ကြီးဖြစ်သွားတာတော့ဆိုရင်ဘုရားရှင်ကိုရောမြတ်ကြီးကတင်းစိတ်တည်းကပြေးလိုက်တာဟေးတင်းရစိတ်ပြေးနေတဲ့သူလို့ပြောလို့ဘုရားရှင်ကိုရောမြတ်ကြီးကတော့တတိနဲ့စိတ်နဲ့ရှင်နေတော့ပြေးတယ်ဆိုတာတုံးစံစိတ်မပြေးတော့ဘူးလို့အဲ့ဒါသဘောပေါက်ပြီးအပမတ်တော်ကိုတတိတရားလက်ကင်ထားလို့ပြောတဲ့စကားလုံးထက်တတိနဲ့ရှင်ပြီးတော့ဟိုသွားဒီသွားမပြေးလွှားပဲနဲ့နေနိုင်သဖြင့်အသိပညာအတတ်ပညာကြောင့်နေနိုင်အသိပညာအတတ်ပညာတွေအားကောင်းပြီးတော့အသိပညာအတတ်ပညာတို့နဲ့ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြစ်
ကိုယ်တော်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမေညာဖွညာရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း ကေကိုပြုထားတဲ့ကုသိုလ်တွေအားလုံးအမြပေးဝေကြရအောင်အားလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာဒုတာဒုတာဒုအားလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာဒု တာတုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်တာတုတာတုတာတု